မင်္ဂလာပါခင်ဗျကျွန်တော်တို့ရဲ့ခန့်ချန်တွေကနေပြန်လည်ကြိုဆိုပါရစေဒီကနေ့မှာတင်ဆက်ပေးမယ့်ဝတ္ထုကတော့ AV Assembly 40 Season 2လေးကိုအပိုင်းတင်နေတဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ် Channel လေးကို Like and Subscribe လုပ်ထားပြီးပါအောင်ဖေးနာကညိုဒီဘေးလေးကိုနေပေးထားပါအောင်ခင်ဗျရဲရဲသာလှုပ်ဆမ်းမှငါလူရနာမောင်ဆိုရင်မနေနဲ့အလဲမှာခွန့်ဝင်နေတဲ့ဝချမ်းပြားရဲ့ထိပ်ပြားကချုံရတယ်အသွားကလည်းမျှနေအောင်ထက်ရှာတယ်ဝချမ်းပြားကိုကန်ထားသူရဲ့လက်ကတုံးကြီးနေတယ်ကိုင်းလှုပ်မှသာလှုပ်ဆမ်းမှဆိုဟာငါကြော်ပြရလဲငါနေအရေးပြားနဲ့အသားဆိုင်ကြားကိုဝချမ်းပြားကဖောက်ခနဲ့တုံးဝင်သွားတယ်ဝချမ်းပြားအလဲမှာပြီးကန်ထားတဲ့ငွေတက်တုကိုပုံသွင်းထားတဲ့ခက်လုံးလုံးအရာလေးကိုအရေးပြားနဲ့အသားဆိုင်ကြားကိုထိုးထည့်လိုက်ပါတယ်အဲဒီနောက်နှစ်ပေးမှရှိနေတဲ့ခွက်သေးကဆန်းလင်းမုန်နေနဲ့အပေါဝါကိုသိလိုက်တယ်ဟာအဲ့လိုမှပေါ့ငါလူဟာမင်းနေခန်းတဲ့လူတော်မှဒီလောက်မကြောက်ဘူးမင်းကကြောက်နေလိုက်တာကြောက်တာပေါ့ဗညာရဒါမျိုးတွေက4000ဝယ်ရက်ကမဟုတ်ဆိုးမှလူရဲ့ကျွမ်းလာပြီးတော့ငါနေဟာကြီးကိုမယုံမရှာခံရသေးတယ်အမေငါကတန့်ပါတယ်ကောင်ရဟိုအမားတွေစီသွားထင်ထဲကနေငွေနှစ်မှတ်ပေးရတာအဲ့ဒီစားမင်းကိုပြည့်ဝတိုင်းပဲပြောပြီးမှပြည့်ရင်နဲ့မင်းကြီးခံရတာမတန်ပါဘူးကွာဟွအင်းဝမျိုးနမောဇေဒီမှာရှိတဲ့ဖူတာချန်ပြည့်ဆိုင်ရဲ့အနောက်ဘက်နိုင်ငံအခွေကအတန်းနေဖြစ်ပါတယ်ဗျံလို့ခေါ်တဲ့အနောက်တိုင်းဘရန်ဒီတစ်ခွက်ကိုစိန်ပင်တပီတောင်းနေတဲ့ငါတုံရဲ့အဲ့ဒီအတန်းကြီးကြောင့်တွေးလက်စအတွေ့အကြုံပြတ်တောက်သွားတယ်တချင်းကအဲ့ဒီရဲဆိုင်နေရာမှာလူစားဆိုတဲ့အင်းဝသူပေါ်တူဂီမာလေးတစ်ယောက်ရှိနေခဲ့ဘူးတယ်အဲ့ဒီရဲဆိုင်မှာဖြစ်ပေါ်ခဲ့တဲ့လူသက်မှုတစ်ခုကိုအကြောင်းပြုလို့လူစားနဲ့သူဆုံတွေ့ခဲ့ရတယ်အဲ့ဒီလူသက်မှုကအစာပြုပြီးလူစားရဲ့ဘဝအလှည့်ပြောင်းများစွာနောက်ဆုံးကျင်ရန်သာဝတီမှာရှိနေတဲ့လူစားစီကိုငတုံကအရောက်သွားခဲ့တယ်နှစ်ပေါင်းများစွာခက်ခဲပြီးဒုက္ခဒုက္ခတွေကြာခွဲခွာခဲ့ရတဲ့သူတို့နှစ်ဦးကအဲ့ဒီညခင်းမှာခြေသူအဖြစ်ကိုရောက်ခဲ့ကြတယ်အဲ့ဒီညခင်းမှာပဲသူတို့ခွဲခွာခဲ့ကြရတယ်ရှင်စင်မောက်အကြာကြီးပြစ်ထားခဲ့တယ်နော်လူစားမြေကြီးကငတုံရဲ့ရင်ဘက်ကိုဆူဆူသွားစီတယ်။ကျမတို့ဟန်တာဝတီမှာကျမနဲ့အတူနေမယ်မလား။ကျမကိုခွဲမသွားတော့ဘူးမလား။ငတုံရဲ့ကိုငွေနီးကလူစားတကူလုံးကိုလွှမ်းခြုံတာလို့မဟုတ်ဘူးလူစား။ကျုပ်ခမည်းကိုလာခေါ်တာ။ဟင်ကနေအာမေရိတန်နဲ့အတူငတုံရင်ဝင်ကလူစားရုံထွက်ခဲ့တယ်။ဟုတ်တယ်လူစား။အင်းဝါကကသေးတွေနဲ့ဆစ်ပြီးငိမ့်လိုက်ပြီ။အဲ့ဒီတက်တီအကုန်လုံးမကြခင်ဟန်တာဝတီကိုချီလာကြတော့မှာ။သူတို့ဟန်တာဝီကိုစစ်စစ်ကြီးရဲ့ချီအောင်အပိဒံချီမုန်းပြဖို့နန်းတော်ကအမိန်ထုတ်ထားလိုက်ပြီ။အဲ့ဒါမင်းအတွက်အန္တရာယ်ရှိတယ်။ငါနဲ့လိုက်ခဲ့တို့နေအောင်ရှမ်းပြည်ဘက်မှာ AACC သွားနေကြမယ်လူစားကမြေကြီးကိုတုတ်လိုက်ပြီးခေါင်းကိုခါရင်းလိုက်တယ်ကျမမလိုက်နိုင်ဘူးမောင်ကြီးကတော့ကျမချင်းများကတည်းကစင်ပါလိုက်တဲ့စကားကိုရှင်ရတယ်မလားအင်းဝမျိုးကြီးပြက်စီးနေတာကိုရှင်ရင်ဝင်ထဲကနေကျမအရသာခံကြည့်ချင်တယ်ဆိုတာလေကျမဟန်တာရီနဲ့တူအင်းဝကိုဖြက်စီးမယ်လူစားရဲ့အတန်ကငါတို့နားထဲမှာပဲ့တင်ထက်လို့ကဲပညာအမီးကဘာမှလိုက်ရမလဲကြွက်ကြော်လားအနောက်ခန်းထဲကထွက်လာသူနှစ်ဦးရဲ့အတန်ကြောင့်ငါတို့ရဲ့အတွေ့အစားတွေပြတ်သွားတယ်ရှေ့ဆုံးကငကြော်ပြေကလက်ထဲမှာဝါချမ်းများတစ်ခုကိုကိုင်းလာတယ်နောက်ကလိုက်လာတဲ့ပညာကပစိုးကိုမှားပြီးခွတ်တတတာနဲ့တို့နှစ်ဦးကငတုံရဲ့ဘေးစပွဲမှာထိုင်လိုက်ကြတယ်။လွန်ခဲ့တဲ့နှစ်တွေကလူစားရဲ့အရေးဆိုင်ကလေးကအခုတော့အင်းဝငပီတန်းအသေးသားဖူးသားချင်းရဲ့ဆိုင်ဖြစ်အသွင်ပြောင်းသွားခဲ့ပြီ။ဆိုင်ကလေးကအရင်ကအတိုင်းလူစီကားစဲထွက်လာတဲ့တို့နှစ်ဦးရဲ့အခြေအနေနဲ့အစောပိုင်းကကြားနေရတဲ့အတန်တွေကိုဆက်ဆက်ပြီးအခြေအနေကိုငတုံကရိပ်မိလိုက်တယ်။ဒီလူငယ်နှစ်ဦးကကိုပါသားကိုငွေစီထည့်နေကြတာဖြစ်တယ်။ငွေစီထည့်ခြင်းက15000ဆိုအစောပိုင်းကလေးကအင်းဝမှာရှိတဲ့ယောက်ျားသားတွေအကြခင်စားတဲ့ယဉ်ကျေးမှုပါ။ရှင်ငွေကြီးတွေနဲ့ပြုလုပ်ထားတဲ့ဘဲစီအရွယ်အလုံးကလေးတွေကိုယောက်ျားအင်္ဂါရဲ့အရေပြားတွေကိုဖောက်ပြီးထည့်ကြတာဖြစ်တယ်။ဒီတလေးကအင်းဝါကတဆင့်တရုတ်ပြည်နဲ့အရှေ့တောင်အာရှနိုင်ငံတွေကိုတောင်မှပြန့်နှံ့သွားခဲ့တယ်။အိန္ဒိယနဲ့ဥရောပကုန်သတ္တရချားမှလည်းအဲ့ဒီအလေးထားကခေတ်ဆားခဲ့တယ်။လူကုန်တဲ့ယောက်ျားတွေကရွှေစီထည့်လို့ရှိကြပြီးတော့မှငွေနဲ့ကြီးစီတွေကိုလည်းငွေကြီးတန်တန်နဲ့အလိုက်ထည့်တတ်ကြပါတယ်။အင်းဝါမျိုးစုံဖြစ်တဲ့4000ဝန်းရက်မှာရွှေစီငွေစီဆိုင်တွေဖွင့်လှစ်ထားပြီးရောင်းကြသူကတက်လက်ပိုင်းအိမ်တော်ပြက်မုံဆုံမအမျိုးသမီးအချို့ဖြစ်ကြတယ်။အဲ့ဒီဆိုင်ထဲမှာရွှေစည်းငွေစည်းတွေကိုရွေးချယ်ဝယ်ယူနိုင်ပြီးတော့ဆိုင်ကကျွမ်းကျင်တွေအမျိုးသမီးတွေကထည့်ပေးတဲ့ဝန်ဆောင်မှုလည်းပါရှိတယ်။တေသောစာလုပ်ထားတဲ့ဓာပုံတရံကရိယာစေဝါဆုံနဲ့ထည့်ပေးတာဖြစ်တယ်။ဗညာကအမျိုးသမီးတွေစီကိုသွားထည့်ရင်ငွေပူပေးရမှာဖြစ်တဲ့အတွက်ဘူသာချင်းဆိုင်နောက်ပြီးမှငကောင်းကိုငွေစည်းထည့်ခိုင်းနေတာဖြစ်တယ်။ဟေးကောင်ဒီငါစနေမုန်ကိုမလားမသိဘူး။အဲ့ဒါငါကြွက်ကြော်လို့မလောက်ရင်တော့မင်းတို့စနေမုန်ထပ်ပေးရမယ်။ဘူသာချင်းကကွာတတာနဲ့အယက်မာနေတဲ့ဗညာကိုခန့်ကောင်းကောင်းလှမ်းပြောလိုက်တယ်။ငါတို့ကသူ့ရှိမှာစနေနဲ့နဲ့ကြော်ထားတဲ့ကျွတ်အသေးပကံလေးကိုစိတ်ပြတ်စွာကြည့်လိုက်တယ်။အဲ့ဒီအချိန်မှာရုတ်တရက်ဆိုင်ထဲကိုလူတယောက်ဝင်လာတယ်။မောက်တူအုတ်ထုတ်မြင်းတူအင်ကြီးလေခွေးစားတဲ့အင်းဝမြင်းစစ်တီတူရဲ့ဆောင်ရွက်ပြည်စုံနဲ့ဝင်လာခြင်းဖြစ်တော့တဆိုင်လုံးကအာယုံဆိုင်သွားကြတယ်။မောက်တူအုတ်ထုတ်အပေါ်မှာရှိတဲ့မောက်လူအချုံလေးမှာစိန်တောင်မန်စီသုံးဝင်ကမြင့်တဲ့အရာရှိငယ်တူမှန်သိထားစီတယ်။ဗညာကအဲ့ဒီတူကိုတေချာလိုက်ကြည့်နေတယ်။ဘိုးတူကြီးခမည်းနဲ့နှစ်ချီပြောင်းနေလိုက်တာ။တနေ့ကမြို့တကားနားမှာတွေ့လိုက်တယ်တရင်ရတာနဲ့ကျုပ်မှလိုက်ရှာလိုက်ရတာ။အဲ့ဒီတူကငတော်တူရဲ့ထိုင်နေတဲ့ဝိုင်းကိုတန်းတန်းမတ်မတ်ဝင်လာပါတယ်။မောက်တူကိုချုပ်ပြီးတော့မှစပွဲပေါ်ကိုတင်လိုက်တယ်။ချစ်မြဟုတ်တယ်ကိုတွန်းကျုပ်ထင်တော့ထင်သားဒီဆိုင်သားရောက်တော့လူစားကိုသတိရရင်ကခမည်းသာရှိနေတေချာပေါ့ဒီဆိုင်ကိုလာမှာပဲလို့တွေးပြီးစုံစမ်းမှုဝင်လာခဲ့ရင်ကဆက်ဆက်မြမြတွေ့ရတော့တာဗျို့ကျုပ်ဟန်သာဝူရီကိုပြန်လာခဲ့တာပါငတော်အတန်ကခက်တူတူလူစားနဲ့တွေ့ခဲ့လား
ငါတို့ကတပင်းချလို့ခေါင်းကြီးပြတယ်။ तू အင်းဝါကိုပြန်မလာဘူးလား။ तू ကဟန်တာဝလီသူဖြစ်နေပြီချင်းမရရဲ့။အေးဗျာနောက်မှဒီကိစ္စအေးစေးပြောကြတာပေါ့။ကျုပ်ဒီဝတ်စုံကြီးနဲ့ဒီနေရာမှာခြားခြားထိုင်လို့မရဘူးပို့တော့။အခုခင်ဗျာအင်းဝါဘယ်မှနေလဲ။လေးချက်ချောင်းမှတဲတယ်။မုတ်ဆိုးချုံလည်းမပြောင်းကျင်တာပဲ။ကဲကျုပ်နေလိုက်ခဲ့တော့ကိုသိန်းခင်ကခင်ဗျာကိုအမြဲတသသပြောနေတာ။မကြခင်ဟန်တာဝလီကိုစစ်ချဖို့ကိစ္စတွေလည်းရှိနေတယ်။ခင်ဗျာကိုတွေ့ရင် तू အရာပေးမှာပဲ။လာကျုပ်နေလိုက်ခဲ့။ကျုပ်မလိုက်ဘူးချင်းမရ။ပါလေဟန်သာဝီကိုချီးတဲ့အချိန်မှာခင်ဗျမပါပါဘူးကိုသိန်းသခင်ကတက်ကိုမြို့ပြမှာထားပြီးတော့အခုမြို့ထဲကအိမ်တော်မှာခဏနားနေတယ်အခုအချိန်ဒီကတလိုင်းတက်တီအကုန်လုံးကဟန်သာဝီနဲ့ပေါင်းသွားကြပြီအခုကသေးစစ်ကပြန်လာတဲ့တက်တီနဲ့အင်းဝါကရှိသမျှတက်တီပေါင်းပြီးအကုန်ချီမှဖြစ်တော်မှာမြို့ဆောင်တက်အတွက်ကိုချင်းညို့တို့ကျို့တို့တောင်းဝင်ယူရမှာခင်ဗျကလည်းကိုသိန်းသခင်နဲ့တွေ့ပြီးပြီမြို့ဆောင်တက်မှာယာတို့တခုနဲ့အုပ်အချုပ်ဖြစ်စီခြင်းနဲ့ကျို့အဲ့ဒါတွေမတွေ့ချင်းသေးဘူးပြီးတော့ကိုသိန်းသခင်ကလည်းဖျားမထူးချင်တော့ဘူးဗျလူစားကလည်းကျို့ဆွန့်လွတ်ထားခဲ့ရပြီကျောက်ကကျောက်နေသားတို့နေပြစီကိုရင်ခဲခမရအသိခေါင်းမာတယ်လူပဲဘုတို့ခမရလိုယောက်ျားကောင်းတွေကဒီအချိန်မှာအင်းဝအတွက်လိုအပ်နေတာဒီလိုအချိန်မျိုးကအရေးချင်းရှိတဲ့ယောက်ျားကောင်းတွေအတွက်ဘရင်မြောက်စားကန်သူရဲကောင်းဖြစ်ဖို့အခွင့်အလမ်းပဲဗျခဲကျောက်နဲ့တို့ရက်တော့ချင်တော့မတော်ဘူးဆိုရင်လည်းခမရပြန်မာတော့ကျောက်ကကျောက်အေးစီစီနေပြစီငါတို့ကအရက်ကငှက်ပြီးထားတော့လိုက်ပါတယ်အဲ့ဒီအချိန်မှာချင်းမြနောက်ကိုနောက်ထပ်ဝင်လာသူလူတို့ဦးကြောင့်အရက်ဆန်လေးကပုံပြီးလှုပ်လှုပ်ခက်ခက်ဖြစ်သွားတယ်ခရီးပါတကလက်အမြင့်ရှိအင်းကြီးနဲ့မောက်ရူမှာစိန်ကိုးဝင်စီချထားတဲ့မြင်းကောင်းမမှုဝဆုံနဲ့ဝင်လာသူကချင်းညိုချင်းညိုကငတုံရဲ့ရှိတဲ့မှာမတည့်ရက်တယ်ငတုံငယ်နေနေလိုလူကစစ်ပွဲမှာမသိဘဲနဲ့ဒီသေးကြီးတောက်ပြီးသေမှာတော့နှမျောပါလာချင်းမြကိုသိန်းတကင်းစောင်းနေတော့မင်းသွားကြစုချင်းညိုရဲ့တန်ခါခက်ပြက်ပြက်ချင်းမြကလည်းငတုံကိုနှုတ်ဆက်လို့ချင်းညိုနဲ့အတူဆိုင်ပြင်ကိုပြန်ထွက်သွားတယ်တမှုတို့ဗျာတမှုတို့ဗျာအရက်ဆိုင်အဝါကအတန်းကြောင့်ချင်းညိုနဲ့ချင်းမြတို့မြင်းပေါ်တက်နေကြတာကလှည့်ကြည့်လိုက်တယ်ဟဲ့ဘယ်သူတို့ထွက်လာသူကပစိုးကိုမှလို့ကွာတာနဲ့ကိုသိန်းသခင်နဲ့အင်းဝါကိုရောက်နေတယ်ဆိုသူနဲ့တွေ့ကျင်လို့ပါဇလန်းလေးကိုနားဆင်နေတဲ့အချိန်မှာဂျားပြအနေနဲ့မြေတားရက်ခံကျင်တာလေးတခုရှိပါတယ်ကျွန်တော်တို့လိုတင်ဆက်သူတွေအနေနဲ့ကကို channel မှာကြည့်ရှုတဲ့သူတွေများလေ subscribe လုပ်တဲ့သူတွေများလေတင်ဆက်တာပို့ပြီးတော့မှအားရှိလေဖြစ်ပါတယ်လက်ရှိကျွန်တော်တို့ရဲ့ channel ကိုနားဆင်ပေးကြတဲ့ပရိသတ်တွေထဲမှာရာခိုင်နှုန်း30%လောက်ကပဲ channel ကို subscribe လုပ်ပေးထားကြပြီးတော့မှ channel ရာခိုင်နှုန်း80%လောက်ကတော့ subscribe မလုပ်ထားကြပါဘူးသာသာကျွန်တော်တို့ကိုချစ်ခင်နှစ်သက်အားပေးကြတဲ့ပရိသတ်တွေကကျွန်တော်တို့ကိုဒီထက်ပို့ပြီးတော့မှတင်ဆက်ဖို့အားရရှိအောင် subscribe လေးလုပ်ပေးခြင်းဖြင့်ကူညီပေးကြပါလို့မြစ်တာရက်ခံအပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျဇာတ်လမ်းလေးကိုလည်းဆက်ပါအောင်မယ်ကိုသိန်းသခင်နဲ့အင်းဝါကိုရောက်နေတယ်ဆိုသူနဲ့တွေ့ချင်လို့ပါနင်းကဘယ်သူတို့ဗညာပါသမိန်စကရူတက်မှာဘူအစင်းနဲ့အမှုထမ်းခဲ့ပါတယ်တံပါချောင်းတိုက်ပွဲမှာသမိန်စကရူချပြီးတော့ရှာမညာတတိပြန်အစုပ်အင်းဝါမှာခုံဝင်နေခဲ့တာပါဗညာကညာဘက်လမ်းမောင်းကအင်းကြီးစားကိုမတင်ပြလိုက်တယ်ဈေးနီနဲ့ထုံးနေတာလည်းဟင်းသာရောအမှတ်အတားမင်းကမော်လာကျွန်တော်ကမော်ပမာကပြပါဘယ်နေဟန်သာရီသားတွေသဘုံထတာလိုက်မသွားရတယ်အင်းဝါမှာနေခဲ့ဖို့ကိုကြီးကိုရာကိစ္စရှိလို့ပါပြီးတော့အင်းဝါကကျွန်တော်သခင်ထီးနှံလို့ပဲမှတ်ပါတယ်အဲ့ဒါကိုသိန်းသခင်စီကိုအမှုထမ်းအပ်ဖို့ခေါ်သွားပြီပါကျွန်တော်ကိုသူသိပါတယ်ချင်းညွနဲ့ချင်းမြတရားမျက်နှာတယောက်ကြည့်လိုက်တယ်အေးလိုက်ခဲ့ပြီကိုသိန်းသခင်ကခဏပဲအိမ်တော်မှာရှိမှာအခုသွားတွေ့မှရမှာချင်းမြသူ့ကိုမင်းမြင်းနဲ့တင်ခေါ်ခဲ့လိုက်ချင်းမြကလာဆိုပြီးလက်ခံပြီးတယ်ဗညာကခက်ပြပြရှောက်လာပြီးချင်းမြလက်ကိုဆွဲလို့မြင်းမကိုတက်လိုက်တယ်ဗညာကမြင်းကြောဘုတ်ကိုထိုင်ချလိုက်တာနဲ့အစောပိုင်းကထဲထားကစားဖြစ်တဲ့ငွေစည်းကရွှေပြင်ဖန်တန်းကိုခြေစုံကန်ထွက်သွားပါတော့တယ်။သေပါပြီဆိုပြီးអော်လိုက်တယ်။ဘာဖြစ်တာလဲခမည်းကြီးကတန်းရရထားသလား။ချင်းမြရဲ့အမေကိုဗညာမပြေးနိုင်။ဗညာကသူ့ပစိုးခပုံစားကိုအသာဖြီလို့ငုံကြည့်လိုက်တယ်။ဟာသွားပြီမရှိတော့ဘူး။ဘာရောဘာမရှိတာတို့။ကျုပ်အခုပဲဟိုရင်းထဲကိုငွေစည်းထည့်ထားတာ။ရောအဲ့ဒါထည့်ပြီးတရက်လောက်ညင်ညင်နေရတယ်လီ။အခုလိုじゃဘယ်ညင်လို့ရမလဲ။ကိုသိန်းသခင်စီကိုဝင်ကျင်တာကိုသွားပါပြီဗျာကျုပ်အစီလီတော့ကဲခမရဒုက္ခလည်းမသိပါလားကျုပ်မြင့်ကိုပြေးပြေးမောင်းပေးပါမယ်ဟိုရှိကခမရလူဦးသားမိအောင်မောင်းစမှာဒီလောက်အနာလာတော့ခံနိုင်ပါလေဗျမောင်းတာမောင်းကိုလူဒါဆိုလဲမောင်းတာပါကိုထေဗျာကအနာလဲကိုကြည့်အောင်သွေးထွက်လုံးကုန်မယ်ချင်းမြကအနောက်ကလူရဲ့ပြပြကိုတွေးရင်းကအကြီးတဝန်းနဲ့ပြောလို့မြင်းဆက်ကျုပ်ကိုတင်းလိုက်ပါတော့တယ်1940ခုဇန်နဝါရီလမုတ်ဆိုးကိုရွာအညာရဲ့ဆောင်းအေးတက်ကသကောင်းကျူလာလေးစိတ်လီဖြစ်တယ်မောက်စိုးကိုမြင်းကောင်းရွာတကြီးဦးညိုဆန်ရဲ့ခြံဝန်းကလည်းပဲအမောင်နဲ့အေးတရွရဲ့သိမ့်ပိုက်မှုအောက်မှာစိတ်ညင်လို့အဲ့ဒီအမောင်နဲ့အေးတကိုအန်တုပြီးတဏီရတဲ့လင်းနေတာကအေးဦးဆောင်ဖြစ်တယ်မိခွဲအယောင်လေးလေးလင်းနေတယ်အေးရှိတလင်းကတေချာကြည့်မယ်ဆိုရင်မိအောင်ကိုအားပြုလို့စာဖတ်နေတဲ့လူတယောက်အောင်စီရကသာထွန်းချောင်းဆရာတော်စီကငားယူလာတဲ့အင်ယုံလို့ခေါ်တဲ့ပြူဝချမ်းပိစာတို့ကိုသဲကြီးမဲကြီးဖတ်ရှုနေတယ်အေးတကိုအန်တုဖို့အညာဆောင်သူကြီးနဲ့တဲကိုပခုံးပေါ်မှာပတ်ချုံထားတယ်ဗဇက်ကလည်းဇနီးတွေခင်ယွန်းဆန်ကိုယ်တိုင်လေးပေးထားတဲ့ပြမဘက်ဆလီကိုခဲထားတယ်အဲ့ဒီကအင်ရှိအစီကံဒင်းငယ်တွင်ကမိငင်းအောင်ကမနဲ့ဆုံးတော်တော်ထင်းခွဲဘူးထလာတယ်မိငင်းအောင်ကမိထုံမှုမိခန့်နဲ့လဲမှုထားရအိမ်မကြီးစီကိုဝူလာခဲ့တယ်ရုတ်တရက်မီးလင်းနေတဲ့အိမ်ဦးဆောင်ကိုကြည့်လိုက်တယ်
အောင်စီရဲ့ပခုံးစီမှာမီးတွေရဲတောက်ပြီးတော့မှအငွေ့တွေထွက်နေတယ်။အကိုလေးအောင်စီရမီးတောင်နေပြီ။မီးတောင်နေပြီလေဟိုမှာ။မိကြီးအောင်ကအလန်တကြားနဲ့အင်ဦးကန်းစီကိုပြေးတက်သွားတယ်။အနီးနားမှာရှိတဲ့တပတ်တထင်းနဲ့အောင်စီရဲ့လက်မောင်းကတောက်နေတဲ့မီးပွားတွေကိုဖိချလိုက်တယ်။အဲဒီကစာထဲမှာအယုံဝင်နေတဲ့အောင်စီရကအလန်တကြားပြစ်ပြီးဆောင်ကိုခါချလိုက်တယ်။ဖွာလက်စပြောင်းမှုဘက်စလီကမီးစားတွေကပကုံးကြီးချုပ်ထားတဲ့အညာဆောင်ထူထူနှစ်ထက်ရှိအပေါ်ဆောင်ဘကိုကြားရကတဆဆလောင်ကျွမ်းနေတာဖြစ်တယ်။ဒီအချိန်ဒီကြားမှာဆောင်လူတစ်ချက်ခံနေတဲ့အပြင်စာထဲကိုစိတ်ဝင်စားနေတဲ့အောင်စီရကသတိမထားမိအမလီကြော်သေးလို့အကူလေးရေမိရလက်မောင်းမမှာတောက်တော်မှာတောက်နေပြီမသိရပါလားထဲ့တယ်နေစမ်းမိကြီးအောင်လူတွေအိတ်နေကြပြီကလေးတွေလန့်နှိုးကုန်မယ်သွားနေလို့ဆရာရှိတဲ့ခြံထဲသွားလို့ချီမိကြီးအောင်ကအိမ်ပေါ်ကဆင်းသွားပါလေဒီအချိန်မှာနောက်ဘက်ခံမှာအိတ်နေတဲ့ခင်ရုံးဆန်ကသပင်းကိုကပုတ်ကယူထုံးလို့ထလာတယ်အခုနာမိကြီးအတန်ကြားလိုက်တယ်ဘာဖြစ်တယ်လဲမောင်ကြီးဘာမှမဖြစ်ပါဘူးခင်ရုံးရေဒီကလေးမကမယူမကောင်းနေရဘူးရှင်ကောင်မအိတ်သေးဘူးလားလင်းချက်တောင်တော့မယ်ဆရာတော်ဦးပေစာတို့ကဒီလပြည့်မတိုင်ခင်ပြန်ပေးရမှာမို့လို့တချို့ဟာလေးတွေစိတ်ထဲအလွတ်မှတ်နေလို့ကအိပ်ပါမယ်။အဲ့ဒီအချိန်မှာအင်ချေရင်ဘတ်စီကတီးတန့်ဆောင်ထားတဲ့တဲငယ်လေးဘောကခလီငွေတန်ထွက်လာတယ်။ညိုမြလေးငိုနေပြီတင်နေနိုးစာလို့ထင်ပါရဲ့။ရှင်မင်းငယ်နိုးမှနိုးရလားမသိသွားကြည့်အောင်ပါပဲ။ခင်ယွန်းဆန်ကအောင်စီရဲ့လက်မောင်းကိုဆွဲကန်လိုက်တယ်။ရှင်တညလုံးစာကြည့်လာတာအိပ်ဖို့လိုတယ်။ရှင်သမီးကိုကျွန်မပဲသွားကြည့်ပေးပါမယ်။ခင်ယွန်းဆန်ကတပတ်ကြာမှရှိတဲ့ရှင်မင်းငယ်နဲ့လာသားအရွယ်သမီးငယ်ညိုမြရဲ့အင်္ဂလိပ်စီကိုဆင်းသွားပါပြီ။မိုးစင်စင်လင်းခဲ့ပြီခြံဝန်းတွင်းမှာရှိတဲ့တပင်ရိပ်အောက်ကကုတ်ပစ်ပေါ်မှာတော့ရှင်မင်းငယ်ကသမီးငယ်ညူမြကိုနှုတ်တိုက်နေတယ်။ဘေးမှာအောင်စီရနဲ့ခင်ယွန်းစံတို့ရဲ့ဒုတိယသားငါးနှစ်အရွယ်မောင်ရွာကညူမြလေးရဲ့လက်ကိုကင်ပြီးဆော့ကစားနေတယ်။ဒါအကြီးဆုံးမောင်လောက်ကခုနှစ်နှစ်အရွယ်ရှိပြီဖြစ်တယ်လို့အဘိုးပြည့်သူဦးညိုစံလှုပ်ပေးတဲ့တစ်သားလင်းလေးနဲ့ငှက်တွေကိုပြက်ကဆော့ကစားနေတယ်။ခင်ယွန်းစံကရှင်မင်းငယ်ဘေးမှာဝင်ထိုင်လိုက်တယ်။ညကညီးကမလို့ဘူးလားတော်သေးတာပေါ့ငါရောက်လာပြီလို့ဟုတ်တယ်မမခင်ယွန်းညူမြလေးရသကောင်ကြီးဒီမအိတ်သေးလို့ချောတဲ့ရင်ညီမလည်းအိတ်ပြောသွားတာအေးကလေးကိုဂယူဆိုင်မှာပေါ့ညီနဲ့အောင်စီရကညနေမှာအေးရဝင်တော့အေးရကမလို့သေးဟဲ့မင်းကြီးလာစမ်းပါဦးလေသင်းငါးရီစီကိုထမင်းပုတ်ပြီးပြန်လာတဲ့မင်းကြီးအောင်ကိုခင်ရုံးဆန်ကလမ်းခေါ်တယ်မင်းကြီးအောင်ကထမင်းတောင်းကိုချလို့မြေကြီးပေါ်မှာထိုင်ချလိုက်တယ်ညကညီဘာထအော်တယ်လေညီအော်လာကြောင့်ငါနိုးလာတာမင်းကြီးအောင်ကအိမ်ပေါ်တော့ကိုလမ်းကြည့်တယ်အကိုလေးအောင်စီရလေဘာဖြစ်လဲလက်မောင်းကနေမီးတွေထားတော့တယ်ဟဲ့ဘလို့ကျွန်မဆုံးချက်ဖို့နိုးလာတော့အိမ်မကြီးပဲလာတာအဲ့ဒါအိမ်ဦးဆောင်မှာသူ့လက်မောင်းမပတ်ထားတဲ့ဆောင်ကိုမီးလောင်နေတာစလိမ်မိပါကြတယ်ထင်ပါရဲ့ဒါလုံးအကူလေးကစာဖတ်မပြတ်ဘူးအမလီသူ့လက်မောင်းကနေမီးကြီးရေးကနေလောင်နေတာတွေ့တာပဲလက်ရုံမီးတောက်တယ်ဆိုတာဒါမျိုးထင်ပါရဲ့ခင်ယွန်းဆန်ကတဟဲနဲ့ပြောပြောဆိုဆိုရှင်မင်းငယ်စီကိုတစ်ချက်ကြည့်လိုက်တယ်ရှင်မင်းငယ်ကလည်းခင်ယွန်းဆန်ကိုမျက်လုံးနဲ့ပြန်ကြည့်လို့ခေါင်းဆက်ပြလိုက်တယ်မိငင်းအောင်နေဒီမှာခဏနေဦးခင်ယွန်းဆန်ကအိမ်မကြီးဘောကိုတက်သွားတယ်ဒီကိစ္စနေရွာထဲမှာဘသူ့ကိုပြောပြီးပလဲမိငင်းရှင်မင်းငယ်ကခလေးတို့ထဲကမေးလိုက်တာမပြောရသေးဘူးမမငယ်အေးတော့သေးတာပေါ့ခဏကြာတော့ခင်ယွန်းဆန်ပြန်ရောက်လာတယ်လက်ထဲမှာငွေဗလားတစ်လုံးနဲ့ကဲရော့မင်းကြီးအောင်ကငွေဗလားကိုတန်တော်ကြည့်တယ်။ယူလီကျမကိုပေးရလား။အေးဒါငွေချင်းတစ်ချက်သားပါတယ်။ညီသားကိုယူပြီးတော့ညကအချောင်းကိုအခုချိန်ဘသူ့ကိုမှမပြောမိစေနဲ့။ဟုတ်ခဏမမငယ်ရလဲအဲ့လိုပဲပြောထားတယ်။ငါပြောတာမပြီးသေးဘူး။ကောင်စရလက်မောင်းကမီးတောက်တဲ့ကိစ္စကိုအခုချိန်ဘသူ့မှမပြောနဲ့ဆိုပေမဲ့အချိန်တခုရောက်လာရင်နေကိုယ်တိုင်မိုးဆိုးဖို့ကိုဒီနားကရွာရီတိပြင်အောင်ပြောရမယ်။ဘလို့လဲမင်းကြီး။ဟုတ်ကဲ့ဘယ်အချိန်လဲ။ငါပြောဆိုတဲ့အချိန်ခင်ရွှန်းဆန်စကားဆုံးမှာရှင်မင်းငယ်ကအသေးပဲပပပြုံးလိုက်တယ်။အိမ်ပေါ်ထမှာသူတို့ကိုတစုံတစ်ယောက်ကကြည့်နေတယ်။အခြားသူမဟုတ်။မိုးလင်းကနီးတီစာဖတ်နေတဲ့အောင်စီရ။သူနိုးလာပြီဖြစ်တယ်။အခန်းနှစ်ဟန်သာရီပြည့်ရှင်အစဉ်ကြားသခင်တမိန်တော်ဗုဒ္ဓကိတိ။လူငယ်ကအဲ့ဒီဘွဲကိုနှုတ်ကခပ်ဖွားအချင်းချင်းရွတ်နေတယ်။သူဟာဝိုင်းရွာသားဘုန်းကြီးကျောင်းသားကလေးတာလာမဟုတ်တော့ဘူး။ဟန်သာရီနိုင်ငံရဲ့ဘေးမမြတ်တမိန်တော်ဖြစ်လာခဲ့ပြီပဲ။သူဟာတရှင်ကဟန်သာရီအင်ပါယာရဲ့အရှင်သခင်ဘုရင်တော်ကျော်တင်တော်ထားတဲ့မျိုးဆက်သွေးအင်းဝနန်းတော်ကမာဓမရာဇာဒီပတိမင်းရဲ့ဦးလီတော်ဆက်သူအခုသူထိုင်နေတဲ့နန်းတော်ကဘိုးတော်သားတော်မင်းကြီးလက်ထက်ကနန်းတော်ဟောင်းမြေပေါ်မှာသူဟာဘုရင်တော်အနောက်ဘက်လုံးသားတော်မင်းတို့ကဆင်းသက်လာခဲ့သူမျိုးဆက်စနေမင်းရဲ့ညီတော်ပကံမင်းအသားမဟာစီမဟာသွေးမလို့ဒီတိဒီနန်းနဲ့ထိုက်တန်သည်ပဲအခုလေရောက်မှဖြစ်သူစင်ဝင်ဦးအောင်လာကသူ့အတွက်ယူရီးယားနေဆက်ကစင်ကြားတကောင်ကိုဖမ်းယူလာပေးခဲ့တယ်စင်ပြတော်မဟုတ်ပေမဲ့အပြူနဲ့အနဲ့ကွက်ကြားဖြစ်နေတဲ့စင်ဘလူပဲပြည့်ပြည့်စင်ချားရှင်ဆိုရဲထက်ရမယ်ဘွဲ့ကိုသူသဘောကျတယ်။ဟန်သာရီပြည့်ရှင်စင်ချားသခင်တမိန်တော်ဗုဒ္ဓကိတိသူနောက်တရှင်ကြည်ကျင်းနေတဲ့ကြည်ရွတ်မိတယ်။ဟေးလူကြီးခေါ်တဲ့ကြောင့်တမိန်တော်တင်းငင်းနေဖြစ်သွားတယ်။ကမောင်းကတမိန်တော်ကိုအနောက်ကတိုင်းဖက်လိုက်တယ်။ဘာတွေတွေးနေတာလဲရှင်မင်းကြီးရဲ့အသင့်ပြင်းတော့လေဟိုမှာအဖတို့စင်ချားနေတူမြို့တော်တွေဝင်တော့မယ်တဲ့။တမိန်တော်ကစက်တော်ဆောင်ရင်းထောင်ထားတဲ့ဤတတိလုတ်ခြေတန်းရှိတိုင်းထောင်နိုင်ကိုလမ်းကြည့်တယ်။အဲ့ဒီနိုင်ကမြမခနဲ့အခရီးလေးနဲ့ရည်တို့ထားပြီးတော့မှသာသနာပြုဖာသာကလေးစီယာကနန်းတက်ပွဲမှာသူ့ကို
ဆက်သားခဲ့တာဖြစ်တယ်။ဒီနိုင်ကြီးကသူဟာအရှင်ပြန်ဖြစ်ကြောင်းတိုင်းဘာသားတွေကအတိမတ်ပြမှုတွေကတခုဖြစ်ပါတယ်။တမိန်တော်ကသူခါကိုတိုင်းဘက်ထားတဲ့ခမုံရဲ့လက်တစ်ဘက်ကိုအသာခွာတယ်။ခမုံကမိပြေကောင်းကြီးဖြစ်နေပြီနော်။ဘာဖြစ်လို့တော့မောင်ကြီးရဲ့အပြောဆိုအနေထိုင်နေစင်ကျင်ပေါ့။တကယ်ပြောတာငါကိုတော့ကပြည့်ရှင်မင်းတစ်ပါးဆိုတာကိုလည်းမင်းသတိထားသင့်တယ်။ခမုံကတမိန်တော်ရဲ့ဘေးကိုလာရက်ပြီးတမိန်တော်မျက်နှာကိုကြည့်တယ်။နမတော်ကဘာများလုံးမိလို့တော့မောင်မောင်ဖရားရဲ့ခမုံတန်ကပြောင်းဆက်ဆက်သမီးတော်မျက်နှာကပူပြီးတော့မှတင်းမာသွားတယ်။ဟာသားလုံနေတာမဟုတ်ဘူးကမုံ။ခေါနာဟိလူကြီးလိုခေါ်လိုက်တယ်လေ။ဒါမျိုးကတခြားနန်းတွင်းကလူတွေကြားသွားရင်ဘယ်ကောင်းမလဲ။အော်ချစ်လို့ခေါ်တာပါ။ကျမအပြင်ကြီးရဲ့။နှစ်ယောက်တည်းရှိလို့ခေါ်တာမကြိုက်လည်းမခေါ်တော့ဘူး။ကမုံကသမီးတော်ရဲ့လက်မောင်းကိုတွဲကိုလိုက်ရင်ခေါင်းကလေးနဲ့ပွက်တက်လိုက်တယ်။ကြံသေးတယ်။ခေါနာကလို့မောင်ကြီးလိုလည်းမခေါ်နဲ့။မောင်တော်ဖရားလိုခေါ်ရမယ်။အနီးပါးခါစားမယ်ဆိုရင်လောက်ကြီးခါစားရမယ်။မင်းအဖေတွေမင်းဦးလေးတွေဆိုတာဘာပဲဖြစ်နေဖြစ်နေငါကြည်ကျွန်နေပဲ။ဒီဟန်သာရီမှာငါကိုတော့ကရှင်ဘရင်ဆိုတာအမြင်မှတ်ထားကမုံ။တမိတော်ကကမုံရဲ့လက်ကိုဖယ်ပြီးအဝတ်လဲဆောင်တွင်းကိုဝင်သွားတော့တယ်။1941ဟန်သာရီရဲ့အင်းဝရဲ့လက်အောက်ကရုံထွက်ပြီးတော့မှအတီလင်းနိုင်ငံတကူထူထောင်လာခဲ့တယ်။ဒီအချိန်ကြီးက1949နှစ်အင်းဝကိုကတဲ့တဲ့ဒေသရောက်တိုက်ခိုက်တဲ့အချိန်မှာအင်းဝဘရင်မိဖုရားကောင်ကြီးရဲ့ဗာရီတော်ဟန်သာရီမျိုးဝန်ဦးဆောင်ရဲ့ပုံကံမှုကအစပြုခဲ့တာပါ။ဦးဆောင်ပုံကံမှုကိုအင်းဝကနေနေနိုင်ခဲ့ပြီးမှနောက်ထပ်အသင်းခန့်နဲ့မျိုးဝန်မင်းအောင်နိုင်ကပုံကံမှုတွေပါဝင်တယ်လို့ခေါင်းစဉ်တက်ကဟန်သာရီသားတွေကိုဖိနေရကနေမင်းရဲ့အောင်နိုင်ကိုလှုပ်ချမှုဖြစ်ပေါ်လာခဲ့တယ်။အင်းဝါကခန့်အပ်တဲ့မျိုးဝင်တစ်ကိုတပ်ပြတ်မိလိုက်တဲ့အတွက်ဟန်သာရီသားတို့မှရွေးချယ်စရာမရှိတော့ဒါကြောင့်ဟန်သာရီမှာဩဇာနာကြီးမားလာတဲ့စေဝန်ဦးအောင်လာကဦးဆောင်လို့ဗကံမင်းသားနဲ့ကိုယ်လာဟုအမျိုးသမီးကိုလို့တော့ကမွေးဖွားတဲ့သာလာကိုနန်းတင်ခဲ့တာ။ဒီလိုနဲ့သာလာကတမိတော်ဗုဒ္ဓဂေတိပွဲနဲ့ဟန်သာရီရဲ့ရှင်ဘရင်ဖြစ်လာခဲ့တယ်။စေဝန်ဦးအောင်လာကပညာတလာပွဲမီနဲ့နန်းတွင်အမတ်ချုပ်ကြီးဖြစ်လာခဲ့တယ်လို့တမိငယ်ကမုန်းကမိဖုရားကောင်းကြီးဖြစ်လာခဲ့တယ်။စေမဦးအောင်လာရဲ့တူတော်ဆက်သူလက်ရဘူကဘင်းရကွေးတော်တမူဖြစ်လာတယ်။တမီးကြီးတီရီရဲ့ခင်မုန်းမြသူစောပြကတမိန်စောပြပွဲနဲ့ဟန်သာရီရေတဲ့ရဲ့ဘိုးချုပ်ဖြစ်လာတယ်။ကြီးတဲ့ဘိုးချုပ်ပြည့်ခန့်အပ်ခံခဲ့ရတဲ့တလာဘန်းကလည်းဦးအောင်လာနဲ့ပုတ်ဝေးရင်းနှီးသူပါ။တမိတော်ဘင်းရဲ့ဘေးပတ်လေးမှာဝိုင်းရံထားသည်တွေကဦးအောင်လာရဲ့လူတွေပဲဖြစ်ပါတယ်။ဟန်သာရီကအင်းဝကိုပုံခံပြီးအတီလင်းနိုင်ငံထူထောင်လိုက်ပြီးဖြစ်တော့1941နှစ်ဦးပိုင်းမှာပဲပြည်မျိုးစာမင်းရန်အောင်ကတိုက်လီ900နဲ့ဟန်သာရီကိုရေချောင်းချီတက်လာတယ်။ကြည်တက်ဘုံမှုမင်းရဲ့တီဟာကျော်ဦးဆောင်တဲ့တိုက်စင်25မြင်း900တနက်ကင်တသားတထောင်လို့ကတောင်ကူကကြည်တက်လာခဲ့တယ်။ဟန်သာရီယာမကြသေးမီကကတဲ့စစ်ကပြန်လာခဲ့ရတဲ့ရှာမညတက်တွေကိုအလင်းမြတ်ပြန်စုစည်းလို့ခုခံခဲ့ပါတယ်။တန်လင်ကတဲ့တိုင်ပေါရောက်ခဲ့တဲ့ပြည်စားမင်းရဲ့ရန်အောင်ရဲ့ရေတက်ကဟန်သာရီရေတက်နဲ့တိုက်ပွဲဖြစ်ရာကအင်အားမများတော့တက်ပြတ်ခဲ့တယ်။မင်းရဲ့ရန်အောင်ကိုတိုင်းခိုးလို့ယုံပြပြီးပြည်မျိုးကိုပြန်လည်ဆုတ်ခွာလာရတယ်။မကြမီအင်းဝါကကြည်တက်လာတဲ့ခိုးသိန်းသခင်မင်းကောင်ရဲ့တက်တွေကပြည်မျိုးကိုလာရောက်ပူးပေါင်းကြတယ်။ကိုယ်တိုင်ကမင်းကောင်ရဲ့တက်တရားစစ်ပန်းနေပြီဖြစ်တော့အနာယူစေဝါကုသမှုရေခါပြည့်တင်းမှုလို့တော့ဟန်သာရီကိုထိုင်းရမချီတဲ့ဘဲနဲ့ပြီးမှခန်းစစ်စခန်းအဖြစ်အရင်တည်ဆောက်ဖို့ရန်နာလိုက်ကြတယ်။ကနောင်ကငင်းမြောင်ငပိစိတို့မှတက်တက်ဒီကင်းတက်ဒီအစစ်စစ်တည်ဆောက်ကြတယ်။ဒါပေမဲ့တက်တက်ဒီဆောက်လို့စဲမှာပဲဟန်သာရီကတိုက်စစ်ဖွင့်ပြီးတော့မှကနောင်တက်တက်ဒီခြေတက်လာကြတယ်။ကနောင်စစ်တက်ကတမူးမင်းကြီးရဲထင်ကဟန်သာရီရဲ့စစ်မိလာတဲ့တက်ကိုအင်အားနဲ့တဲ့အထင်နဲ့ထွက်တိုက်ခဲ့တယ်။ဒါပေမဲ့ကိုရောင်ဖြောက်ပြီးနေကြတဲ့ဟန်သာရီတက်ကြီးကရုတ်တရက်ပေါ်လာပြီးနဘက်ညက်တိုက်တော့အင်းဝါတက်တီအကြဆုံးများစွာနဲ့ခန္ဓာတက်ပြောင်းဝင်လာခဲ့ရတယ်။ကနောင်စစ်တက်ကိုပြည်မျိုးမှရှိတဲ့ကိုသိန်းသခင်ရဲ့တက်တီစစ်ကူရောက်လာတော့ဟန်သာရီတက်တီကပြန်လဲဆုတ်ခွာလာခဲ့ကြတယ်။စစ်ရေးအခြေအနေကခဏငြိမ်သက်သွားပါလေ။မကြမီအင်းဝါပြင်ကပြန်လဲဆင့်ခေါ်တော့ကိုသိန်းသခင်ကအင်းဝါနေပြီးတော့ကိုပြန်သွားရတယ်။တက်တချို့ကိုပြည်မျိုးမှအခိုင်အမာထားခဲ့ပြီးပြန်သွားခဲ့တာဖြစ်ပါတယ်။1949ခုနှစ်ကစစ်ပြင်းကြီးပြီးပြန်သွားပြီးဖြစ်တဲ့မဏိပူရဘရင်ကာရစ်နာဝက်ကစစ်သူကြီးချန်ဒရာမော်နီဦးစီးတက်ကိုတန်တမန်ဖြစ်အင်းဝါကိုဆယ်လွတ်လာတော့မဟာဓမ္မရာဇာဓိပတိကကိုသိန်းသခင်ကိုပြန်ခေါ်ရတာဖြစ်ပါတယ်။အင်းဝါတက်တီဟန်သာရီနဲ့ဆက်ဆိုင်ထားချိန်မှာမဏိပူရကအင်းဝါကိုအလစ်ဝင်ရောက်တိုက်ခိုက်မှာကိုဆွေးနေတဲ့အတွက်ကိုသိန်းသခင်ရဲ့တက်တီကအင်းဝါကိုပြန်တက်ရပြန်တယ်။အချိန်ရအင်းဝါကဟန်သာရီကိုခြေထက်တိုက်ခိုက်ဖို့အချိန်မပေးတော့ဘူး။ဒါကြောင့်ဟန်သာရီကတိုင်းပြည်တစ်ပြည်အဖြစ်ထူထောင်ဖို့အချိန်ကောင်းစွာရနေပါတော့တယ်။အင်းဝါတက်တီကပြည်မျိုးကိုကျော်လွန်ပြီးတိုက်ခိုက်လာနိုင်ခြင်းမရှိတဲ့အတွက်ဟန်သာရီထင်းနှံကစီးပွားရေးစီးကိုကောင်းစွာတည်ဆောက်နေပါတယ်။ဒီအချိန်မှာယူရီးယားနေဆက်ကြီးရွာတွေရမှာအဖြူနဲ့အနက်ကြားဖြစ်နေတဲ့ဆင်းရဲကောင်ရှိတဲ့တဲ့င်းကိုပညာတလဦးအောင်လာကြားသိရတယ်။ဒါကြောင့်တမတ်တော်ရှင်ဘရင်ကိုဆက်သားဖို့အင်အားအပြည့်အစုံနဲ့ယူရီးယားနေဆက်ကိုထွက်ခွာလာခဲ့တယ်။ယူရီးယားနေဆက်မှာရှိတဲ့ဆင်မွေးမြူသူလဝလူမျိုးတွေကစင်ကြားကိုမရောက်နိုင်လို့ငြင်းပယ်လိုက်တယ်။ဒါကြောင့်ဦးအောင်လာရဲ့ဆင်တင်းဆင်ပန်းတွေကလဝလူမျိုးတို့ဆင်ကိုတောထဲမှာလွှတ်ထားခိုင်းမှာခိုးယူဖို့ကြိုးစားကြပါတယ်။လဝတို့ကဆင်ကိုထူးကလောက်ချိတ်ဆွဲပြီးမနီးမွေးကခလောက်တန်နားထောင်လို့ထင်းချောင်းကြတယ်။ဟန်သာရီဆင်တင်းတို့ကဆင်ကထူးကလောက်ကိုပြုတ်ယူလို့ဝယုံမြမချိတ်ဆွဲပြီးဆင်ကိုဟန်သာရီကိုယူဆောင်လာကြတော့တယ်။လေတိုက်တဲ့အတွက်ဝေယုံပြားကခလောက်ဆန်ကိုချားနေရတဲ့လဝဆင်တင်းတို့ကဆင်ရှိတဲ့ချင်းပြီးအနီးနားမှာအမဲလိုက်နေကြတော့မမိလိုက်ပါဘူး။အခုတော့ဒီဆင်ကြားကတမိတော်ဗုဒ္ဓဂိတိမင်းစီကိုဆက်သားဖို့ဟန်သာတို့ကိုမကြမီဝင်ရောက်လာတော့မှဖြစ်တယ်။
သမိတ်ထောင်းရဲ့အဝတ်လေကန်တော်အတွင်းမောင်မတွေကမင်းမြောက်တစား၅ပါးကိုအသေးချာဝတ်ဆင်ပေးနေကြတယ်။ကမုန်းကအခန်းတွင်းကိုဝင်မလာသေး။အစောပိုင်းကကမုန်းကိုပြောဆိုခဲ့တာဒီကိုသမိတ်ထောင်းပြန်စဉ်းစားကြည့်တယ်။သမိတ်ထောင်းကရှင်ဘီရင်ဖြစ်ကလေးကဘာမှဆုံးဖြတ်ပြန်ခွင့်မရှိသေး။ရှင်ဘီရင်အဖြစ်ရှင်းလာချခဲ့ပြီဖြစ်ပေမဲ့သူ့ဘေးပတ်လေကန်စားနေကြသူဒီအပေါ်မှာသူ့ဩဇာတဲ့ဦးအောင်လိုက်ဩဇာကပို့ပြီးညောင်းနေတာကိုသူကသတိထားမိလာတယ်။ဒါပေမဲ့သူဘာမှမတတ်နိုင်။ဦးအောင်လာကသူ့ကိုနန်းတင်ခဲ့သူမလား။ဒီကနေ့ဆိုရင်သူကညောင်ရမင်းဆက်ပြီးရှင်ဘီရင်ဖြစ်တဲ့သူရာဇပလင်နဲ့ထိုက်တန်သူသို့တော်လည်းသူ့မှာရှင်ဘီရင်ဆိုတဲ့နာမည်သာရှိနေတယ်။အင်းဝါနဲ့စီရီကိုဦးအောင်လာနဲ့တမတ်ဆော့ပြတလာဘန်းတို့ကခိုင်တွေ့ထားတယ်။ပြင်းတဲ့နဲ့ဆက်ဆံရေးကိုအဓိကချက်ချခိုင်တွေ့နေတာကလေဟန်သာရီရဲ့ဂုံလူဆောင်တချွေပွဲရဘော်တဝီကုံတဲ့မျိုးသမီးလူဇာဒီမဲလူကချုပ်ကင်ထားတယ်။လူဇာကလည်းဦးအောင်လာမိသားစုနဲ့အတွင်းချက်ရင်းနှီးတဲ့သူ။သမိတ်တော်အနေနဲ့အချင်းကြီးရဲ့ကိုတုံးသက်လိုက်တိုင်းနန်းတော်ကြီးထဲမှာသူကရှင်ဘီရင်အမိခံထားတဲ့အယုတ်တိုဖြစ်နေတယ်လို့ခံစားခဲ့ရတယ်။ဒီခံစားချက်တွေကိုကမုန်းအပေါ်ပုံကျသွားခဲ့တာ။မိဗျာကောင်ကြီးကိုတွားခေါ်ကြစမ်းပါဦး။နန်းတို့တို့ကအပြင်ကိုထွက်သွားပါတယ်ခန္ဓာကြတော့ခမုံးဝင်လာတယ်လက်အုပ်ချီလို့မောင်ကြီးကိုမကိုက်တော့မြန်မှုကနှမငယ်ခမုံးပြင်ဆင်ပြီးမှဖြစ်မှာမို့တမိတော်ရဲ့အတန်းကအစောကနေမတူနူးနူးညံ့ညံ့ခမုံးကခေါင်းချိန်ပြီးခုံပေါ်တင်ထားတဲ့မကိုက်ကိုယူလို့အနားကိုကတ်လာပါတယ်မောင်တော်ဖေဟာဦးကောင်းတော်ကိုနှိမ့်ပေးဖို့ကျွန်တော်မျိုးမလျှောက်ထားရပါတယ်ဖေဟာခမုံးအတန်းကတိုးလျက်လျက်1948ဩဂုတ20ရက်တမိတော်ဗုဒ္ဓဂိတိရဲ့စင်ကြတော်ဆက်သခံပွဲနဲ့စင်ကြရှင်ဘွဲယူအခမ်းအနားမှာညနေဆောင်ချိန်မှာပြီးဆုံးသွားတယ်ဦးအောင်လာအခုံဦးကူကြီးတိုင်ဝန်ဦးမောင်တို့ကိုရှင်ဘီရင်ကနောက်ထပ်ဘွဲကုံလူတွေချင်းမြင်ခဲ့တယ်။အခမ်းအနားပြတာနဲ့ဦးအောင်လာကအိမ်ကိုပြန်တယ်။အရင်နာဝတ်စားလေးလို့နေဝင်ရီတရောချိန်မှာအနီးနားမှာရှိတဲ့လူစားရဲ့အိမ်ကိုခတ်တုတ်ထွက်သွားပါလေ။လူစားအိမ်ပေါ်ကိုဦးအောင်လာရောက်တဲ့အခါမှာလူစားနဲ့အတူပြင်သစ်စစ်ဖို့မိလက်တို့ကအသင်ဆောင်နေကြတယ်။အရှိမဘရန်ဒီတပလင်းနဲ့ဖန်ခွက်နှစ်ခွက်ဦးအောင်လာကခုံလေးမှာဝင်ထိုင်လိုက်တယ်။မေဘူးကဖန်ခွက်လို့တစ်ခွက်ကိုလာချပေးတယ်။အမတ်ချုပ်ကြီးငှဲ့မနော်။နည်းနည်းပဲလူစားလူစားကဘရန်ဒီပလင်းကိုချင်းလဲစွာကင်တွေ့ပြီးတော့မှဖန်ခွက်တဲကိုငှက်ပေးလိုက်တယ်။လူစားလက်ဆောင်လာလာလေးတွေကိုမီလက်ကလိုက်ကြီးတယ်။ဦးအောင်လာကခွက်တဲကဘရန်ဒီကိုအနံ့ခံလိုက်ပါတယ်။ဒါဂရပါလို့ခေါ်တဲ့ဘရန်ဒီပဲ။စပည့်ရင်နဲ့လှုပ်တာ။အမတ်ချုပ်ကြီးမြည်ကြည့်ပါဦး။ဦးအောင်လာကဘရန်ဒီကိုတုံငုံပြီးခွက်ကိုပြန်ချထားလိုက်တယ်။ကဲပြောပါအောင်အရေးကြီးတယ်ဆိုတဲ့ကိစ္စ။သူ့ကိုယ်တော့အမတ်ချုပ်ကြီးတိမာပါ။သိတယ်လေ။ဟိုတကဟန်တာတွေကိုလာဘူးတဲ့ပြင်းသစ်စစ်ဖို့ပဲ။ဘာဖြစ်လို့လဲလူစား။သူကအခုကမ်ပဏီကိုစလဲမွန်စီယာပူဝဲပွန်ဒီချယ်ရီကိုပြန်ဖို့လုံးကျွေးတင်မောင်းနဲ့လာပြန်ခေါ်တာမွန်စီယာပူရဲ့အစားဒီမှာဘယ်သူလာမလို့တသူမှမလာဘူးဘီရင်ကန်ကျုပ်ဒူပလီကအပြီးပြန်ခေါ်တာဒီမှာကုမ္ပဏီတာဝန်ခံတွေနဲ့ဘုန်းတော်ကြီးဝီတိုနီကိုပဲအထားခဲ့တော့မှာကုမ္ပဏီနဲ့ဟန်တာဝီမှာရှိတဲ့ရုံးကိုလည်းပိတ်သိမ်းဖို့ဆုံးဖြတ်ထားတယ်တဲ့ဟာဘာဖြစ်လို့လဲဒီမှာကျုပ်တို့တို့နဲ့သဘောတူထားတဲ့လက်နက်ကိစ္စတွေရှိသေးတယ်လीလူစားကမီလက်ဘက်ကိုပြင်သစ်ဘာသာစကားနဲ့ပြောလိုက်ပါတယ်မီလက်ကသူ့ရဲ့ကထဲကစာသုံးဆောင်ကိုထုတ်လို့လူစားစီကိုကမ်းပေးလိုက်တယ်ဟန်တာဝီဘီရင်ကအင်္ဂလိပ်အရှိအိန္ဒိယကိုယ်စားလှယ်ဂျိုနသန်စမတ်နဲ့အပြန်လည်ဆက်သွယ်ပေးခဲ့တဲ့ဒီစာတွေကိုပြင်းစစ်တရှူကြီးကကူးထားနိုင်ခဲ့တယ်။လူစားလက်ထက်ကစာသုံးဆောင်ကိုဦးအောင်လာကယူကြည့်လိုက်တယ်။ပထမတစ်ဆောင်ကတမိတ်ထောကဂျွန်နသန်စမတ်စီကိုပေးတဲ့စာ။ဘုရင်ကအင်္ဂလိပ်နဲ့မေးဖွဲ့ခြင်းနဲ့အကြောင်းရေးထားတယ်။ဘလို့အချိန်ဒီမှာပြစ်ပြစ်အပြန်လည်ကူညီကြဖို့ဂတိကိုအတီတောင်းထားတယ်။ဒုတိယစာကစမတ်ကဘုရင်စီကိုပြန်ပေးတဲ့စာ။နောက်ဆုံးစာကတော့မကြခင်မှာစမတ်ကိုဟန်တာဝရီရဲ့ရင်ဝင်ရာထူးခန့်အပ်ပြီးတော့နိုင်ငံခြားသင်္ဘောတွေကိုအခွန်ကောက်ခိုင်းမယ်ဆိုတဲ့ဂတိပေးထားတဲ့စာပဲ။သင်္ဘောတစ်စင်းကိုတော့စမတ်ကိုပေးဦးမှာလေ။ဦးအောင်လာကစာရီကိုတေချာဖတ်ပြီးမျက်မှောင်ကျုံသွားပါတယ်။သူပါတွေရှောက်လုံနေတာလေအမတ်ချုပ်ကြီး။အင်္ဂလိပ်နဲ့ပြင်သစ်ကအခုချိန်ဥရောပမှာစစ်ပြစ်လူစင်အခြေအနေပဲ။ဒီအချိန်မှာဟန်တာတွေကိုလက်နက်ကူညီဖို့စာချုပ်ထားတဲ့ပြင်သစ်တွေကိုကြော်ပြီးအင်္ဂလိပ်ကိုယ်စားလှယ်ကိုစိတ်ကန်းအာဏာပိုင်ခန့်လိုက်တာကိုဘီရင်ကန်ကျုပ်ဒူပလီကအတော်ထောသာထွက်နေတယ်။ဒီစားကတရားဝင်တော့အမေမထွက်သေးဘူးမလား။ဖြေတိုင်းဝင်တော့ဖညာအရင်နမစီမှာသမိတော်တစိမ့်နဲ့အမေရောက်နေပြီလို့ကြားရတယ်။မကြခင်ဒီအမေကိုထုတ်မှသေးကြတယ်။အမေအတီဖြစ်တာနဲ့ကျမတို့တိဆောက်ခဲ့တဲ့ပြင်သစ်နဲ့ဆက်ဆံရေးကအဆုံးသတ်ပြီပဲ။ဦးအောင်လာကဘရန်ဒီကိုတစ်ခွက်လုံးကုန်အောင်မောတောက်လိုက်ပါတယ်။မိုးကုံရင်အင်းဝါနဲ့စစ်ပြင်ကြတော့မှပြင်သစ်ကပြီးမဲ့လက်နက်တွေအမြန်ရောက်ဖို့လိုတယ်။ဒီကိစ္စရှင်ပြင်းကိုကျုပ်ဝင်တွေ့ပြီးရှင်းပေးပါမယ်လို့သူတို့ကိုပြောပေးပါ။လူစားကမီလက်စ်ကိုပြင်သစ်ဘာသာနဲ့ပြန်လည်ရှင်းပြလိုက်တယ်။အပြင်ဘက်မှာမိုးပွဲလေးတွေချလာပါတယ်။မနက်ကျုပ်ရှင်ပြင်းနဲ့ဝင်တွေ့မယ်လူစား။အခုတော့ကျုပ်ပြန်လိုက်ဦးမယ်။ဦးအောင်လာကလူစားနဲ့မီလက်စ်ကိုနှုတ်ဆက်ပြီးပြန်သွားပါတယ်။မီလက်စ်ကဘရန်ဒီတစ်ပတ်ကိုထပ်ငယ်လိုက်ပါတယ်။ကျွန်တော်ကတော့ပြင်သစ်နဲ့ဟန်တာရီဆက်ဆံရေးကိုအဆင်ပြေစေချင်တယ်။အဆင်ပြေမှာပါပရမရကဘလူးနဲ့တွေ့တုန်းကလည်းရှင်ကွန်ကြီးပေးလိုက်လို့ကျမတို့ရဲ့ဆွေးနွေးပွဲကပိုအဆင်ပြေသွားတာအခုလည်းရှင်ကွန်ကြီးနေတာရှိရင်ကူပါဦးမွန်စီယာဘလူးနိုကိုဟန်တာရီကအချင်းဒီကိုတေချာရှင်းပြဖို့လိုပြီလို့ကျွန်တော်အကြံပေးပါစေဘလူးနိုကတစ်ဆင့်ပြင်ခံရုပ်စီကိုဒီသတင်းကရောက်သွားဖို့အရေးကြီးတယ်ကျမဘလူးရှင်းပြရမှာလို့ကျွန်တော်ကိုလူစားရဲ့တန်တမန်ခန့်လိုက်လေကျွန်တော်တေချာရှင်းပြမှာပေါ့ဘယင်ခံရုပ်ဒီပေါ့ဖို့လေတောင်းဝန်ယူနေပါလေတကယ်လားတကယ်ပေါ့လူစားရဲ့ခင်ဗျားတို့ဆိုရင်ကျုပ်ကဖရဲသခင်ဒီအယူခံဝင်ပေးမှာပါမီလက်စ်ကားကြောင့်လူစားကဟာပပက်ရှိတယ်။ကျမမီးပြစ်တာကြာပြီ။ရှင်နဲ့တွေ့တိုင်းတော့ရီမိတယ်မီလက်။ကျွန်တော်ကသခင်မရဲ့လူရှင်တော်လည်းဖြစ်ပါလေဗျ။
ကျွန်တော်တကယ်မှပြောဖို့အရေးကြီးပါတယ်။မိလက်ကဘရိုင်းတို့ကကိုထန့်ခဲ့တယ်။ခေါနာလူစာပြောမှသတိထားမိတယ်။လူစာမျက်လုံးတွေကအမြဲတမ်းတကုတ်ကူကိုဆွေးနေတယ်လို့လို့သတိရနေတယ်လို့ကျွန်တော်ခံစားရတယ်။အင်းဝါသားလေးတယောက်နဲ့လွမ်းစရာဇလန်းဟောင်းလေးတွေများရှိခဲ့သလားဗျ။လူစာကဖန်ဝတ်ကိုစောင့်ချလိုက်တယ်။ရှင်ကျမအမြဲစောင့်ကြည့်နေတာလား။စောင့်ကြည့်ခံရတာကိုကျွန်မမကြိုက်ဘူးမိလက်။ပြီးတော့ကျွန်မကိုကြီးကိုယ်တော်တွေကိုရှင်သိစရာမလိုဘူး။လူစာတန်ခါခက်တင်းတင်းမိလက်ကခေါင်းကုန်ပြီးတော့မှဘရန်ဒီပလင်းကိုသာစိုက်ကြည့်နေတယ်။ကျွန်တော်တောင်းပန်ပါတယ်လူစာ။လူစားစိတ်ထိခိုက်သွားစီမဲ့မိကုံမှန်မသိလို့ပါအပြင်ဘက်မှာမိုးကတတဲမဲမဲရွာချလိုက်ပါတယ်သူတို့နဲ့ဦးရဲ့စကားဝိုင်းကယုတ်တိရဲ့ဒိတ်ဆိတ်သွားတယ်ကျွန်တော်အခွင့်ပြုပါအောင်လူစားကျွန်တော်ပြန်လိုက်ပါအောင်မယ်မတ်တက်ထားရလိုက်တဲ့ပြင်သစ်စစ်ဖို့လူငယ်လေးကိုလူစားကမော့ကြည့်လိုက်တယ်မိုးတွေသေးနေတယ်လေရပါတယ်ကျွန်တော်ပြန်သိမိတယ်နဲ့ကျွန်တော်ရှိနေလူစားကိုပို့ပြီးစိတ်နှောက်ရှက်ပေးမိနေဦးမယ်လူစားကပါမတ်တက်ထားရလိုက်တယ်ကျွန်မကိုဒီဘရန်ဒီတပလင်းနဲ့ရှင်ကထားခဲ့တော့မယ်ပေါ့မိလက်မျက်လုံးတွေကအယောင်လက်သွားတယ်ထိုင်စီချင်းထိုင်မမယ်နှစ်ဦးလုံးပြန်ထိုင်ကြတယ်လူစားကဘရန်ဒီတစ်ခွက်ငှက်ပြီးမိလက်စီကိုထိုးပေးလိုက်တယ်။ပိတ်လောင်ခံထားရသလိုဖြစ်နေတဲ့ကျမစိတ်ကရှင်နေတူရှိချင်းဆိုရင်ခဏတော့လွတ်လပ်တယ်လို့ခံစားရတယ်။အဲ့တော့ကျမဝန်ခံပါတယ်။ကျွန်တော်လည်းအတူတူပါပဲ။ကျွန်တော်ဟန်တာဝရီနဲ့ပြင်သစ်ဆက်ဆံရေးကိုဘာလို့အဆင်ပြေစေချင်လဲသိလား။လူစားရှိတဲ့ဟန်တာဝရီကိုခဏခဏလာချင်လို့ပေါ့။ဒီအချိန်မှာမေဘူးကခန်းထဲကိုဝင်လာတယ်။မေဘူးအိတ်တော့မလို့လား။မိုးရီတအားရောင်းရင်မျက်ဝါကစိတ်ပြန်ပြန်ဖောက်တက်လို့ဒီညသူ့ထဲမှာသွားရေးပေးမလားလို့မမလူစားဗာများလို့သိလေ။ညစာအတွက်တခုခုစီစဉ်ပေးပါအောင်။အဲ့ဒီပါဆမ်းပါဟိုဘက်ခမ်းမှာအကုန်အစင်သက်ပါပဲအေးအဲ့ဒါဆိုရင်လည်းသွားအိတ်ခြံတကားလေးတိချပိတ်ဦးမေဘူးကခြေလမ်းဖောက်ဖောက်နဲ့ပြန်ထွက်သွားပါတယ်ကွယ်လွန်သူမျိုးဝါဦးသားသားရဲ့သမီးငယ်မြတ်ဝါကမိသားစုလိုက်အသက်ခံတဲ့တန်ကြောင့်စိတ်ဖောက်သွားတဲ့အပြင်တရရတမင်းရွာမှာများမှန်ခဲ့မှုတဲ့တန်ကြောင့်ခြေတစ်ဖက်ပါမတန်ဖြစ်ခဲ့ရတယ်မြတ်ဝါကိုလူစားကပင်ခေါ်ယူဆောင်ရှောက်ပေးထားခဲ့တယ်မိလက်နဲ့လူစားတို့ရဲ့တောက်လက်စဘရန်ဒီပလင်းကတဝက်ကျော်တော်မှကုန်လွန်ခဲ့ပြီလူစားကစကားပြောနေရတာထသွားတယ်ရော့မနေ့ကတန်းတက်ပြစ်တင်တော့ရှင်ကျမောက်ပေးခဲ့တဲ့ပဝါကျမပြန်ပြေးဖို့မိနေတာလူစားကမိလက်ကိုပဝါဖြူလေးခံပေးတယ်မိလက်ကပဝါလေးကိုယူလို့နမ်းလိုက်ပါတယ်လူစားစီမှာကျွန်တော်ကြံခဲ့တာနောက်တစ်ခုရှိသေးတယ်လीအဲ့ဒါဒီညပြန်ပြေးဦးလူစားကမျက်မှောင်ကျုံလိုက်တယ်ဘာလဲဟိုပစ်တို့တနက်ကရှင်ကျမောက်လက်ဆောင်ပေးတာဆိုမိလက်ကထိုင်နေတဲ့ခုံကိုမလို့လူစားနီးကိုပူကက်လိုက်တယ်လူစားကနားမလဲတယ်လို့ကြည့်တယ်ပစ်တို့မဟုတ်ဘူးလူစားစီမှာကြံခဲ့တာကကျွန်တော်အသိနှလုံးလीကျေးဇူးပြုပြီးအဲ့ဒါကိုဒီညပြန်ပေးနိုင်မလားပြင်းသစ်စစ်ဖို့လူငယ်ရဲ့ရွှေရောင်စမင်းခွေခွေဒီကလူစားမျက်နှာကိုနှီးကပ်လာတယ်ဝင်သက်လူလေးတွေကဘရန်ဒီရင်းနှက်နဲ့သင်းပြက်နေပါတယ်လူစားရဲ့နှကန်းဒီကပွင့်တဝက်ဟာတဝက်နဲ့အော်ဂိုလာမလို့မတော်မိုးလက်ချံကသဲတယ်ထန်းတယ်မိလက်ရဲ့ရင်ဘက်အမွေးချမ်းချမ်းကြီးတွေချားမှာလူစားရဲ့ရှာကြီးတန်ကမိုးစံနဲ့အတူစီးချက်ကြကြအခန်းသုံးမွန်စီယာမိလက်မွန်စီယာမိလက်ရမကန်နဲ့ရမတ်တို့ရဲ့ရင်မှုမှုနဲ့ခေတ္တအိပ်ပျော်သွားခဲ့တဲ့မိလက်နိုးလာတယ်အင်းလူစားဘာဖြစ်လို့လဲမိုးတိတ်သွားပြီရှင်ပြန်မို့သိမ့်ပြီမိလက်လူစားကမိလက်ဝတ်လာတဲ့အင်ကြီးနဲ့ဘောင်းမီကိုကမ်းပေးပါတယ်ကျွန်တော်ပြန်ရမှာလားလူစားရှင်ကဧည့်သည်လीပြန်ရမှာပေါ့ခမည်းနဲ့ကျွန်တော်ကချစ်သူကြီးဖြစ်သွားပြီလေလူစားဒါကျွန်တော်ချစ်သူအိမ်မဲဦးလူစားကမိလက်ကိုခက်တင်းတင်းကြည့်တယ်ရှင်ကိုကျွန်မချစ်တယ်လို့ဘယ်တော့မှပြောဖို့လို့လဲဟာဗဇက်ကမပြောပေမဲ့လေဟိုဟာတော့တော်တော်မိလက်ချစ်ချင်းတရားနဲ့သွေးသားဆန္ဒကတသက်စီဆိုတာရှင်မသိချင်အောင်ဆောင်နေတာလားမိလက်ကခေါင်းကိုခါရိုက်လိုက်ပြီးအင်ကြီးနဲ့ဘောင်းမီကိုပြန်ဝတ်တယ်လူစားကပြင်ပဝါမှာရှိတဲ့ခလထိုင်မှာထိုင်ပြီးတော့မှအပြည့်ပဲအမှန်လူကိုငြင်းနေတယ်။မိလက်ကလူစားရဲ့နားကိုလာရက်တယ်။သွားဆိုလဲကျွန်တော်သွားပါမယ်။ဒီညကိုတော့ကျွန်တော်တသက်မမိဘူးလူစား။ဘော်နီချယ်ရီစိတ်ကန်းကိုကြောင်းရင်မိသွားမှာပါ။ကျမကတော့အခုကလေးကမိလိုက်ပြီ။ကဲသွားတော့ကျမကစီကန်းနေနိုးလိုက်မကောင်းဘူး။ကျွန်တော်သွားပြီနော်။ခြံတကားကိုခက်ဟာပဲစီးခဲ့ပါ။မိလက်ကအင်းအောက်ကိုဆင်းသွားပြီးအမှောင်လူတွေဝင်ရောက်ပျောက်ကွယ်သွားပါတယ်။လူစားကပြင်တကားဝါကတဆင့်အပြည့်ပဲအမှောင်လူကိုငြင်းနေပါလေ။တစမ်းမိမှာလက်ကျန်မွေးရည်စက်ကလေးတွေတွဲလဲခုလို့လူစားရဲ့ဘာပြေမမလေးမျက်ရည်စက်အချို့မောင်ကြီးငတုံကြီးဦးအောင်လာအိမ်မှာရောက်နေတဲ့လက်ရပုံနဲ့လူစားကအချင်းတွေကိုကဲခန့်နေတယ်။ဦးအောင်လာနောက်မှာမိဖက်ကောင်ကြီးသီရိသူမာလာစัจဇတိဝီဘွဲကံကမုံပါလာတယ်။ကမုံရဲ့မျက်နှာကလည်းမသာမယာနဲ့ဦးအောင်လာကဂရီပါခင်းထူထူခင်းထားတဲ့တလုံးပေါ်မှာဝင်ထိုင်လိုက်တယ်။ကမုံအနောက်ဘက်အိမ်ကိုသွားပြီးတော့မှအောင်မြကိုဒီကိုလှုပ်လိုက်။ကမုံကအိမ်နောက်ဘက်ကိုဝင်သွားတယ်။ဘာတွေဖြစ်လာတာလဲအမချုပ်ကြီး။မင်းတို့ရတဲ့သတင်းမှန်တယ်လူစားကျောင်းနန်းနဲ့ဝင်တဲ့အချိန်မှာဟိုအင်္ဂလိပ်ကောင်ကိုရင်ဝင်ခန့်တဲ့အမိန့်ကအတီးဖြစ်နေပြီ။အဲ့ဒီဂျိုနာသန်စမစ်ဆိုတဲ့ကောင်ကဒီမနက်ဂျက်စီလွန်တလင်းကြီးဘူကကဝင်လာတဲ့သင်းမိုးလေးကိုတော့မှအခွန်ကောက်နေပြီ။ရှင်ဘရင်လေးနဲ့ဟောတွေ့ခဲ့လား။တွေ့ခဲ့တယ်။ကျုပ်ကိုဝင်တွေ့ဝင်မပြီးဘူး။ရသေးမျိုးဘက်မှာတမင်လိုက်မယ်ဆိုပြီးကျုပ်ရောက်တာနဲ့ထွက်သွားတာပဲ။ကျုပ်ပကုန်းနဲ့တင်ပေးခဲ့လို့ဒင်းရှင်ဘရင်ဖြစ်နေတာကို။ဒီအချိန်မှာဦးအောင်လာရဲ့ညီကဦးအောင်မြဝင်လာပါတယ်။ဦးအောင်မြကအာယုဓယာမှာရဟန်းဝင်တဲ့အနစ်ရှင်နေထိုင်ခဲ့သူ။ဟန်တာရီမှာတမိတော်နဲ့တက်ပြီးမကြခင်မှာဦးအောင်လာကခွဲယူခဲ့တာဖြစ်တယ်။ဟန်တာရီမှာရှိတဲ့လက်ဖွဲ့အင်အားစေဝါထိုက်ခိုက်ရေးအတတ်ပညာတွေကိုလေ့လာလိုက်စားကြတဲ့ဒေါနီဟန်အများစုရှင်ရောင်စုက
။ဦးအောင်မြတ်နဲ့ပတ်သက်ကြတယ်။ဦးအောင်မြတ်ကအကူပြုသူကိုလက်ဦးချီးပြီးဝင်လာပါတယ်။အောင်မြတ်မင်းစီမှာဒါကုတ်လန်တို့ကျွမ်းကျင်တက်ကျွမ်းနဲ့တန်တန်မာမာရှင်အောင်စုတွေဆိုရင်ဘယ်လောက်ရနိုင်မလဲ။သုံးချီကျော်လောက်တော့ရနိုင်ပါလေ။အမတ်ချုပ်ကြီးဘာလို့မလုပ်လဲ။ဘာလို့ရမလဲ။လှုပ်ချင်တာရှောက်လို့နေတဲ့တာလာကိုလှုပ်ချင်မှဖြစ်တော့မယ်။ဒင်းကနန်းတော်နဲ့မတန်ဘူး။လူစားကခေါင်းကိုခါရမ်းနေ။စိတ်အေးထားပါအမတ်ချုပ်ကြီး။အခုအင်းဝါကကျမတို့စီအချိန်မရွေးစစ်ချီလာနိုင်တယ်။အဲ့လိုလုပ်လို့မဖြစ်ဘူး။အဲ့ဒါကြောင့်ပြောနေတာလေလူစားပြင်သစ်စီကရမယ်လက်နဲ့ဒီကိစ္စပြတ်သွားခဲ့ရင်အင်းဝါကိုကျွတ်တို့ဘယ်လိုရင်ဆိုင်ကြမလဲအင်းဝါကလက်နဲ့အင်အားကိုကျွတ်တို့ရေရှည်မှာမရှင်းနိုင်ဘူးကျွန်မတွေးမိတာတခုတော့ပြောပြရစီအခုချိန်မှာအင်းဝါကိုရှင်ဖို့ရမှာခင်မီလက်နဲ့ဒီထက်ပိုကောင်းတဲ့လက်နဲ့ကတော့တမိန်ထောကိုတိုင်းပဲဘာမင်းပြောတာငါနားမလည်ဘူးလူစားအင်းဝါသားရဲ့စိတ်ထဲမှာဟန်သာရီရဲ့ပလင်ပေါ်မှာထိုင်နေတာကညောင်ရမင်းဆက်ရဲ့သွေးသားမင်းသားတစ်ပါးပါပဲဆိုတဲ့အတွေ့အမြင်ဝင်နေတာကအကောင်းဆုံးစိတ်တဲ့လက်နဲ့ပဲမဟာဓမ္မရာဇာဒီပတိကိုမကြိုက်ကြတဲ့အင်းဝါတက်တွင်ကအင်အားစုတွေကိုပါဟန်တာရီဘက်စိတ်ရင်စီမယ်အဲ့ဒီအချက်ကိုလည်းသတိထားသင့်တယ်ဦးအောင်လာကတွေ့ဝေသွားတယ်လူစားပြောတာကိုကျွန်တော်လည်းသဘောတူတယ်ဦးကြီးတော်လက်ရဘူကပါဝင်လျှောက်တင်လိုက်တယ်အောင်မြမင်းသဘောကရောကျွန်တော်သဘောကအကူကြီးသဘောပါပဲအကူကြီးဆုံးဖြတ်သမျှကျွန်တော်လုပ်ပေးမှာပါဦးအောင်လာကကိုင်းအကိုယူလို့ကွန်းတရားကိုစိတ်ရှိလက်ရှိရာနေတယ်အခန်းကတိတ်ဆိတ်နေတယ်ခလလက်တကားဝမှာကမုန်းကချင်းဒီကိုရေတတိတိနဲ့နားဆွနေတယ်လူစားပြောတာကိုကျုပ်လက်ခံတယ်ဒါပေမဲ့ပြင်စစ်တွင်နဲ့မာမီဆက်ဆံရေးကိစ္စဘယ်လိုလုပ်ကြမလို့အဲ့ဒါကျမတာဝန်ယူပေးပါမယ်။ရှင်ပြင်းနဲ့အင်္ဂလိပ်တွေကြားမှာလဲတကူကူအပေးယူတော့ရှိမှာပါပဲ။ဘာပဲဖြစ်ဖြစ်အင်္ဂလိပ်နဲ့ပြင်သစ်ရံပတ်နှစ်ယောက်ကြားအားပြန်မှုကနေဟန်သာရီရဲ့အကျိုးစီးပွားအတွက်အမျက်ထွက်အောင်လုပ်ရမှာပဲ။ကျမတို့စိတ်တော်ရှိကြရမယ်။ဟုတ်ပြီလေလူစား။ဒီလောက်ဆိုရင်ကျုပ်ဘာလုပ်ရမယ်ဆိုတာနားလည်ပြီ။လက်ရဘုကရှင်ပြင်းလေးရဲ့အခြေအနေကိုအနီးကပ်နေပြီးတရားစောင့်ကြည့်ထား။အင်္ဂလိပ်ကောင်စမစ်နဲ့တွေ့တာဖြစ်ဖြစ်တမန်ပါလာပဲဖြစ်ဖြစ်အမြဲသိနေအောင်လုပ်ထား။အခုကိစ္စဆိုပြင်သစ်တွေပြောမှကျုပ်တို့သိရတာ။အတော်တော်မှနောက်ချသွားပြီအခုသူတော်လိုက်ထွက်သွားတာကိုရံတက်ကဘသူပါသွားတယ်ဈေးငယ်ဘုန်းနဲ့အပွဲပါသွားပါတယ်အေးမင်းလက်အောင်ငယ်သားတွေကိုလည်းဘရင်နဲ့ပတ်သက်လို့ဘာဖြစ်ဖြစ်မင်းကိုသတင်းပို့ဖို့ပြောထားအောင်မှန်ပါကဲဒါဆိုရင်အစည်းအဝေးပြီးပြီသွားကြတော့ဦးအောင်လာကအခန်းတွင်းကိုပြန်ဝင်သွားတယ်လူစားကအခန်းတွင်းကပြန်ထွက်မှာသူမရဲ့လက်ကိုတစုံတစ်ယောက်ကဖမ်းဆွဲခြင်းခံလိုက်ရတယ်ဟမ်မိပြတ်ကောင်းကြီးဖေဟာကမုန်းမြလုံးလေးကမိုးအင်းနေတယ်ကမုန်းတို့အရင်လိုပဲပြောစုဆက်ဆံကြရအောင်လားမမရေကမုန်းတဘောပါဒါနဲ့ဘလို့ဖြစ်တာလဲခွန်းနာထုပြောနေတာတွေကိုနားထောင်နေတာလားခမုံးကခေါင်းကြီးပြတယ်ကဲငါညီမလေးမင်းမောင်သာလာကိုမင်းအဖကဘာမှမလုပ်တော့ပါဘူးဘာမှစိတ်မပူပါနဲ့အဲ့ဒါကိုငိုနေသလားဦးရင်နဲ့သွားပြီးစကားပြောကြမလားမမလူစားကဲပြောလေလူစားနဲ့ခမုံးတို့ကဦးအောင်လာအသေးသက်လှုပ်ထားတဲ့အနောက်ဘက်ဦးရင်ကိုဆင်းလာကြတယ်တိခွားပင်ဒီဝေဝေစစလှနေတဲ့တဏီယာကကြောက်ခုံလေးမှာသူတို့ထိုင်နေကြတယ်ခမုံးကလူစားပကုံးပေါ်ခေါင်းတင်လို့ဤကနေငိုချလိုက်တယ်ဘာဖြစ်တာလဲခမုံးဘာဖြစ်တာလဲမငုံနဲ့တော့လေခွန်သားကကမုံအဖကဘင်းလေးကိုစိတ်ဆုလို့ပြောတာပါတကယ်မလုပ်ချင်ပါဘူးမငုံနဲ့တော့အဲ့ဒါကြောင့်မဟုတ်ဘူးမမလူစားဘာဖြစ်လို့လဲကမုံမှာဘာစိတ်ညစ်စရာများရှိလို့လဲခလေးရဲ့ကိုကမိဘကောင်ကြီးဖြစ်ပြီးတော့မှကိုချစ်တဲ့သူနဲ့လည်းအတူနန်းတော်ပေါ်နေနေရတာပဲဘာများဖြစ်ရတာလဲကမုံမပြောဘူးမမဘာဖြစ်လို့လဲပြောမမဘူးမောင်ကြီးကိုဘုန်းကြီးကျောင်းသားတာလာဘွားပဲဖြစ်စီခြင်းနဲ့ကမုံလဲဆင်ဝင်ရဲ့သမီးကမုံပဲဖြစ်ချင်တော့တယ်အော်ကမုံရဲ့မင်းစည်းစိမ်ဆိုတာကိုဟုတ်ဒီလောကလုံးကလူတွေကမမောနေကြတာမပူမပင်မကြောက်မကြနေရတဲ့ဘဝကိုဘာလို့များမပြောတာလို့မမလူစားမသိချင်အောင်စောင့်နေတာလားအခုကမုန်းတို့ဘယ်မှာပြောရလို့လဲအခုပဲကမုန်းအဖကကမုန်းလေးယောက်ကြောက်ကိုတက်ဖို့အစီအစဉ်တာကြားလိုက်ရသေးတယ်လीလူစားကခက်တာတိတ်ဆိတ်သွားတယ်ပြီးတော့မောင်ကြီးတာလာကအရင်လိုမဟုတ်တော့ဘူးအင်းလေကမုန်းရဲ့သူကရှင်ပြင်းဖြစ်သွားပြီပဲမဟုတ်ဘူးကမုန်းပေါ်အရင်လိုမဟုတ်တော့ဘူးပြီးတော့သူ့စိတ်ထဲမှာလည်းကမုန်းနဲ့အဖတို့ပေါ်တခုခုစိတ်ကူးနေတယ်လို့ကမုန်းထင်တယ်အနီးကဆုံးနေရတဲ့ကမုန်းအဖို့ကပဲသူကမဲတော့တာပြီးရင်တော့ပြန်ချော့ပါတယ်ဒါပေမဲ့ကမုန်းမပြောတော့ဘူးမမလူစားကဲငါညီမလေးဘာမှစိတ်ထဲမထားနဲ့သူတို့ကတိုင်းပြည်အရေးကိုတာဝန်ယူထားကြသူတွေမလားစိတ်ရှုပ်ထွေးနေကြတာရှိမှာပေါ့ကမုန်းကသူ့ကိုချစ်ပါတယ်ကမုန်းအယမ်းချစ်တယ်ဒါကြောင့်လဲသီးခံတာပေါ့ပြောနေပါကမုန်းရေကိုချစ်တဲ့သူနဲ့လက်ထပ်တယ်ဆိုတာကအယမ်းကိုပြောဖို့ကောင်းမယ်လို့အရင်ကကမုန်းမျှော်လင့်ထားခဲ့ဘူးတယ်မမလူစားရောချစ်တဲ့သူရှိလားကမုန်းရဲ့အမေကြောင့်လူစားရဲ့ခန္ဓာကိုယ်လေးကမှတ်ကနေဖြစ်သွားတယ်ရှိတာပေါ့ရှိခဲ့တာပေါ့ကမုန်းရေမမကို तू နဲ့လက်ထပ်ဖို့စိတ်ကူးဘူးလားလူစားကပြန်မပြေဖြစ်ဘူးတက်ခွပန်းရောင်စုံလေးတွေရဲ့ချားမှာသူတို့တရင်ကတိတ်စီသွားတယ်တက်ခွပန်းရောင်စုံလေးချားမှာသူတို့စူးညံပျော်ရွှင်နေကြတယ်ကံပလူစံတွေရိုးရတူရိယတိခတ်စံတွေရဲ့ချားစကားပြောတဲ့ရီမောတံတွေဝါးနဲ့လှုပ်တဲ့စပွဲရှိကြီးပေါ်မှာကြက်ဝက်ချင်းနဲ့ပြုတ်လုထားတဲ့ကွေရိုးရဟွန်တောင်တီဟင်းတို့တွေကိုအာရှဖလို့ခေါ်တဲ့သူရဲ့ရှိကြီးတွေနဲ့ထုတ်ပိုးခင်းချင်းထားပါတယ်ဒုတက်မှုထက်ရီလို့ခေါ်တဲ့တတိယမကားတွေကိုလည်းအိုးကြီးတွေနဲ့ချထားတယ်အဘူတောင်ကြီးပတ်လည်မှာရှိတဲ့စူးစီးထားကြတဲ့ကွေရွာတွေအတွက်အရေးပါဆုံးပွဲတစ်ခုကျင်းပနေတာပါအခြားမဟုတ်ပါဘူးကွေတို့ရဲ့အုပ်ချုပ်ရေးအရာရှိဖြစ်ခဲ့တဲ့အင်းဝါသာဘုံမင်းသူရင်စောနဲ့ကွေလူမျိုးတွေရဲ့ခေါင်းဆောင်က
ခုံလေးအေးညီမဖြစ်သူနားလေးတို့ရဲ့ထိမ်းမြမင်္ဂလာပွဲပါဘာသာရေးခေါင်းဆောင်တာဘူရီစီတန်းဝင်လာချိန်မှာစွန်ညာနေတဲ့လူအကြီးကတိတ်ဆိတ်သွားတယ်တာဘူရီရဲ့နောက်မှာကိုခေါင်းဆောင်ခုံလေးဝင်လာပါတယ်ခုံလေးအင်းကခေါင်းပေါင်းဖြူကိုပေါင်းထားတယ်ထူးထူးခြားခြားကိုရွေးရဝတ်စုံကိုလည်းဖြူရောင်အပေါ်အောက်စင်မြန်းထားပါတယ်လက်ဘေးမှာလည်းပရိကြီးတစ်ခုကိုဆွဲထားတယ်ခုံလေးရဲ့ဘေးမှာလက်ယုံခေါင်းဆောင်တွေဖြစ်တဲ့ငကက်ငနဲ့တို့ညီနောင်ဝါခုံနဲ့နေအဆုံအသင့်မြင်ထားတဲ့နေရာအသီးသီးမှာဝင်ထိုင်လိုက်ကြတယ်ခဏကြာမှနားလေးကခုံလေးရဲ့နေဘေးမှာနေရာယူလိုက်တယ်ကိုရွေးရခေါင်းဆောင်ဘော်ကတွေ့လျားချနေတဲ့အမေစာလေးတွေအထက်ကငွေပြားလေးတွေကတပိပိလက်နေတယ်။နားလေးကမျက်လာကိုချထားတယ်။မင်္ဂလာခန္ဓာကျင်းပပေးရတဲ့တာဘူးကရွေးရခါတာတစ်ပုတ်ကိုရွတ်ဖက်လိုက်တယ်။ခါတာဆုံးတာနဲ့ကလသာခေါင်းဆောင်ကခံပူတိချပလွေကြီးကိုအချက်ပေးမှုန့်လိုက်တယ်။ဘုံမင်းသူရင်စောကအင်းဝမြင်းကောင်းအရာရှိတို့ရဲ့ဖွဲ့တဲ့ဝတ်စုံဖြစ်တဲ့ဖိန်းကြီးအနီအောင်တမကတ်သုံးကတ်ပါပန်းစုခေါင်းပေါင်းငွေ2000လို့နဲ့ခန့်ချနေပါတယ်။သူရင်စောရဲ့လက်မှာဝါးပါလေးတစ်ခုကိုကိုင်းလာတယ်နားလေရှိတဲ့ကောင်မှသူရင်စောကဝင်ထိုင်လိုက်တယ်။အဲဒီနောက်ဝါပါတဲ့ကတည့်ရနဲ့ထုတ်ထားတဲ့သမင်းနဲ့တော့ဝက်သားနှစ်တုံးအနက်သမင်းနဲ့အသားတုံးကိုဖာဖုံးမှထည့်လိုက်ပါတယ်။အဲဒီနောက်နားလေစီကိုသမင်းနဲ့အသားတုံးခွန့်လိုက်ပါတယ်။နားလေကလက်နဲ့ခံပြီးအလိုက်တင်စားလိုက်တယ်။ကွေရိုးရရလင်းအောင်ချားကမရဖြစ်သူကိုတတလုံးလောက်ကန်ကျွေးမိတော့မယ်ဆိုတဲ့ခရီးကပြီးမြောက်ပြီဖြစ်ပါတယ်။သူတို့သမီးကဖာတွင်ချန်ရှိတဲ့အသားတုံးနဲ့သမင်းကိုသူရင်စောစီကိုပြန်လဲခွန့်ကျွေးလိုက်တယ်။လင်းအောင်ချားရှောက်ပွေးယူဆောင်လာတဲ့အစားအစာကိုမျှဝေစားသုံးကြမယ်ဆိုတဲ့တစ္ဆာကတည်ခဲ့ပြီဖြစ်ပါတယ်။ဟေးဂုဏ်နေငယ်အခမ်းအနားကျင်းပနေရဂုဏ်နေရဲ့ခြံဝန်းရှိကအတန်းထားလက်လက်ဒီကိန်းဆောင်လာကြတဲ့လူတို့ဂုဏ်နေအေးကရုတ်တရက်မတ်တက်ထားရလိုက်တယ်။ငကက်ငနဲ့တို့ကလက်ထဲကဓလွတ်တွေနဲ့ဂုဏ်နေရဲ့ရှိမှကာရဲလိုက်ကြတယ်။အခမ်းအနားတွင်ကကိုယ်လူမျိုးတွေကရုတ်တရက်မှုအံ့ဩသင့်နေကြတယ်။လူအုပ်ရဲ့ခေါင်းဆောင်ပြည်သူကအသက်ခက်ကြီးကြီးဝန်စပင်ပုံစံနဲ့ချုပ်မဒရာအိုးချုပ်သွေးတော်ကြီးထောက်ကံမင်းငါတို့မင်္ဂလာပွဲကျင်းပနေတာပါ။နင်တို့မဖိတ်ထားဘူး။ဘာကိစ္စရှိလို့တုံး။ဂုဏ်နေအင်းကတည်တည်ငြိမ်ငြိမ်ပဲပြောပါတယ်။ကြောက်တည်တယ်ဒါဆိုလေသူများမင်္ဂလာယူနေတဲ့အချိန်မရိုင်းဆိုင်နဲ့လေ။ဘာဖြစ်လို့လာတာတော့။တစ်ချိန်လုံးတောထဲမှာခုနေတဲ့ခမားတို့ကိုယ်တွေကိုဒီချိန်လာဖမ်းမှဖြစ်မှာမို့လာရတာပဲ။ခမားတို့လည်းနဲ့ချလိုက်ပါ။ကျတို့မတရားမွန်အစုကလွင်ရ300နဲ့ခမားတို့ရွာကိုဝိုင်းထားပြီးပြီ။နင်တို့ဘာကိစ္စငါတို့ကိုရန်လာရှာတာလဲ။နင်တို့နဲ့ငါတို့ရန်ဘက်မဟုတ်။ရန်ဘက်မဟုတ်ပေမဲ့ခမားတို့ကိုယ်တွေကစင်မူတန်းအခွန်ထုတ်အားလုံးကိုမပေးမဆက်နေနေတယ်။အဲ့ဒီတန်းကိုမစီမဆိုင်ကျတို့မတရားမွန်ရွာတွေကခံနေရတယ်။ခမားတို့အစာကျတို့စီကလွင်ရကိုအခွန်မှာတူးကောက်ခံနေရတယ်ပေါ့။ခင်ဗျားတို့တပုံလေးကိုအင်းဝမင်းလက်ကိုအမှကျုပ်တို့တက်တာမင်းခုံနေင်းကရီးပါတယ်ကိုယ့်တို့ကိုဖမ်းလိုက်တော့ကအင်းဝမင်းကခင်ဗျားတို့ကိုစင်မူတန်းအခွန်နဲ့ရှော့ပေးမယ်လို့ထင်နေလားသူတော်ကြီးသူရင်စောကထောက်ကန်စီကိုရှောက်သွားတယ်ဘုံမင်းသူရင်စောခင်ဗျားကပါတပုံတွေနဲ့အလိုတူလိုပါပေါ့လေကျုပ်တို့ကဘဝတူတွေပါထောက်ကန်ဒီမရရတဝိုက်ကမွန်နေကိုကိုယ့်တို့ရောကအင်းဝနန်းတော်အတွက်အခွန်လေးလဲပေးရစစ်ဆိုလဲလိုက်တိုက်ပေးရတယ်အခုလဲအင်းဝဘရင်အတွက်အချင်းချင်းတက်ပြတ်ပေးကြအောင်မယ်ကျုပ်တို့ချင်းဘလို့တက်တက်နန်းတော်ကတော့ပွဲလဲမပြတ်ပါဘူးတို့ခရီးပါရွှေခင်းအတွက်ကျုပ်တို့အချင်းချင်းအသက်နဲ့ရင်းကြတော့မှာလားသူရင်စောစကားကြောင့်ထော်ကန်ကတွေ့ဝေသွားတယ်အပေါ်ရီပြောမနေနဲ့ပုံမင်းကျုပ်တို့ခမရတို့တအုပ်လုံးကိုဝိုင်းထားပြီးပြီတေချာလာအချက်ကြီးရဲ့ဒီအချိန်မှာခုနှစ်ရက်နောက်ပတ်စီကလူနှစ်ဦးထွက်လာပါတယ်ထော်ကန်ကတန်တော်ရည်ရွတ်တယ်ဘဲကျော်အချက်ကြီးထော်ကန်လက်အောက်ကအချက်ဘဲကျော်ကလက်နှစ်ဘက်ကိုမြှောက်လို့ဘဲကျော်ကရွာကိုဝိုင်းထားတဲ့မရီယာမွန်တက်ရဲ့ခေါင်းဆောင်ဖြစ်ထားခဲ့သူဘဲကျော်ရဲ့နောက်မှာနားလဲမင်္ဂလာပွဲဝတ်စုံအပြည့်စုံနဲ့လက်ထဲမှာမြားနဲ့တက်ထားတဲ့ဒူလီတလက်ဘဲကျော်ရဲ့ကြောကုန်းကိုဒူလီနဲ့တိတိမမတ်ချိန်ထားလိုက်တယ်ကျမတို့ကလူရင်ရလေး3 4စင်နဲ့ရွာထဲပြန်ဝင်လာပြီးမင်္ဂလာပွဲလာလို့မယ်လို့ရှင်တို့ထင်နေသလားသွေးတော်ကြီးအခန်းလေးကဲလက်နဲ့ချလိုက်ပါသွေးတော်ကြီးသူတို့သားသူရင်စောကသူ့နေရာမှာပြန်ထိုင်ရင်းပြောတယ်သွေးတော်ကြီးထော်ကန်ကပြေးဝေးနေတယ်ဟောဒီအုပ်ဖို့တောင်ကြီးကရွာပတ်ချလင်မှာကျုပ်တို့ကိုယ်ဝိုင်းထားတယ်ဆိုတော့ခမရမယုံဘူးလားနားလဲကဒူးလေးကိုငကန်းစီကိုခန်းပေးလိုက်ပါတယ်အဲ့ဒီနောက်စပွဲပေါ်မှာတင်ထားတဲ့ဘူးတိကျောက်ခန်းပလူကိုယူပြီးမှုတ်တယ်ခဏကြာမှဟိုကတည်းထော်တော်ပတ်ချလေးကချက်ပြီးပလူတန်ကြီးပြန်ပေါ်လာတယ်သာကွေးလူမျိုးတွေရဲ့အချက်ပေးစနစ်ပဲထော်ကန်စစ်ပွဲတဲ့သူတို့ချင်းသာနားလေတဲ့အချက်ပေးသင်ကြီးတာပဲခမရလက်နဲ့မချရင်သူနောက်တစ်ခါပလူကိုထတ်မှုလိမ့်မယ်အဲ့ဒီဒေသကသူတို့လက်ထဲမှာရှိတဲ့ခမရလူတွေအားလုံးကိုတပ်ပလိုက်ဖို့အမိန့်ဖြစ်လိမ့်မယ်နားလေရကွေးတက်တွေရဲ့မိမတက်မှုတယောက်ပဲသူ့မိန့်ကိုတသားတွေနာခံလိမ့်မယ်သူရင်စောကခက်အေးကြီးပဲပြောတယ်ဒီတိုင်းလဲခမရတို့ကချုပ်ကိုတတ်မှာမလားခုံနေရင်ကငကက်လက်ထဲကဒူးလေးကိုယူတယ်အဲ့ဒီနောက်ဒူးလေးမြားတယ်ကိုတောင်ဘက်ကောင်းကင်ဘက်ကိုပြစ်လွတ်လိုက်တယ်ကျုပ်တို့ကငက်လွန်းလို့မခံနိုင်ကြလွန်းလို့အင်းဝနန်းတို့ကိုပုံကန်နေကြတာကျုပ်တို့ရဲ့မြားတယ်နေကကိုယ်လိုဘဝတူတူကိုပြန်ချင်းမှုမဟုတ်ဘူးအင်းဝနန်းတော်ကိုပဲဥတီချင်းရထားတာအဲ့တော့ခမရတို့ကိုကျိုးတို့ဘာမှမလုပ်ဘူးကျိုးတို့ကိုယ်ထုံးဆန်ရမင်္ဂလာပွဲလာတဲ့အထူးဧည့်သည်အဖြစ်ပဲသတ်မှတ်ပါတယ်ကဲဂျန်တဲ့သူတွေလက်နဲ့တွေပြန်သိဟိဒီကဧည့်သည်တွေကိုဧကံမှုစားစရာတောက်စရာတွေပြင်ဆင်ပေးလိုက်ကြကဲထိုင်ကြပါဂုံနေကနားလဲနားမှာရက်နေတဲ့အကြက်ဘဲကျိုးကိုပခုံးပတ်ပြီးဝါကုံထမ်းမှာထိုင်ခိုင်းလိုက်ပါတယ်သွေးတော်ကြီးထော်ကန်တဲ့ဂျန်သူတွေကလည်းခုံထမ်းတွေမှာဝင်ထိုင်လိုက်တယ်ဂုံနေကထော်ကန်ရဲ့နှပေးမှာဝင်ထိုင်ပြီးဒုတက်မှုထက်ရည်လူခေါ်တဲ့တသေးစင်အရက်ကိုကမ်းပေးတယ်အော်ကျုပ်ရင်တောက်ပြပါမယ်မိတ်ဆွေအစ်ကြီးရဲ့ခုံနေကအရက်ကိုမောတော့ပြလိုက်တယ်ဘသူရဲ့လောက်ကမှမဟုတ်ဘဲနဲ့ကိုလူမျိုးကိုတလိနဲ့လွတ်လွတ်လပ်လပ်တောက်ရတဲ့အရက်တစ်ခွက်ပါသွေးတော်ကြီး
ဒီရတာကိုကျွန်တော်တို့ရသလိုခမရတို့မရရမွန်လေးရစီချင်ပါလေထောကန်ကအရက်ခွက်ကိုမောတောက်လိုက်တယ်ကျွန်တော်ကွေနဲ့မွန်လေးတသွေးတဲ့တသားတဲ့ပူပေါင်းပြီးတော့မှဟောဒီမရရအုပ်ဘိုးကနေအခိုင်ပြီးနေနေအင်းဝမကားလို့ဆက်ချက်ဝေးမင်းလာလဲပြန်တိုက်နိုင်တယ်ဖဲ့နဲ့လေထောကန်ကသူ့ရဲ့လက်ယုံပြတဲ့ဘေကျော်ကိုလမ်းကြည့်တယ်ဘေကျော်ကသဘောတူချောင်ပြလိုက်တယ်ကျွန်တော်ကလည်းအင်းဝကစစ်သည်စစ်စည်းအခွန်အတုပ်တွေနဲ့လူတွေကအတော်စိတ်ညစ်နေကြပြီကွေရင်နဲ့အတူတူလွတ်လပ်တဲ့ဘဝတွေစီချီတက်ကြတာပေါ့ကဲမင်္ဂလာဆောင်စရာရှိရင်ဆက်ဆောင်ကြကျန်တဲ့ကိစ္စကိုမင်္ဂလာပွဲပြီးမှဆက်ဆွေးနွေးကြတာပေါ့ဘုံမင်းသူရင်စောကနားလေးကိုရှောရှောဆဆကြည့်ပြီးတော့မှပြုံးပြလိုက်တယ်နားလေးကတစ်ချက်ပြုံးပြပြီးသူတို့သမီးနေရာမှာပြန်ဝင်ထိုင်လိုက်တယ်1942ခုနှစ်စက်တင်ဘာလအင်းဝအောင်နှန်းကျော်ဘုံနန်းတော်မဏိဘူရာဘုရင်ကာရစ်နာဝစ်ကသန္ဓမန်ဖြစ်ဆေလုလိုက်တဲ့စစ်သူကြီးချန်ဒရာမိုနီယာအင်းဝဘုရင်ရှိတော်ကိုဝင်ရောက်ရတော့မှဖြစ်တယ်ညီလာခံစတင်မဲ့နန်းတော်ဥကင်သားဆောင်ရှိသည့်ဝေါ်စီသွားခွင့်မရှိတော့ချန်ဒရာမိုနီကလမ်းလျှောက်ဖို့ပြင်ရတော့တယ်ချန်ဒရာမိုနီကကသေးစစ်ပေါင်းမိကိုဒူးစစ်ထိရောက်အောင်ခောက်တင်လိုက်တယ်အဲဒီနောက်နန်းတဲ့တွင်ခြေတလုံးလောက်ရောက်နေတဲ့ရေထဲကိုဆင်းလိုက်တယ်။1942မှာမိုးရီနေစဉ်ရက်ဆက်ရွာသွန်းတဲ့အပြင်အင်းဝမြို့ပတ်ချလဲမှာရှိတဲ့ဓာတမန်စနစ်တွေကအားနေလာတော့အင်းဝမြို့တစ်မြို့လုံးရေကြီးနေတယ်။အမြင်ပိုင်းမှာတိဆောက်ထားတဲ့အောင်နန်းကျော်ဘုံနန်းတော်ရဲ့ချမ်းမြင့်အထီးတောင်းမှာရေကရောက်နေပါတယ်။ချန်ဒရာမော်နီရဲ့အဖွဲ့နန်းဆောင်ဘုံကိုတက်တာနဲ့ဂိုသင်းသခင်ဦးဆောင်တဲ့အဖွဲ့ကကြိုးဆိုပြီးနေရာချထားပေးကြတယ်။မကြခင်မှာမှာဓမ္မရာဇာဓိပတိကမိဖုရားကောင်းကြီးမဟာရာဇင်တာဓိပတိဒီဝီမြောင်းနန်းမိဖုရားမဟာရာဇာဓိပတိဒီဝီလင်းစင်းမိဖုရားတို့ချန်ရံပြီးညီလာခံထွက်လာတယ်သူတို့ရဲ့နောက်မှာပါလာတာကမဏိဘူရာမင်းသမီးနီလာခန်းနဲ့သားတော်တွေဖြစ်တဲ့မင်းသားမောင်ဖြူမောင်မင်းတို့ကရာဇပလင်ရဲ့နဘေးအထူးနေရာမှာနေရာယူလိုက်တယ်။မဏိဘူရာဘုရင်ကရစ်နာဝဲကအမတော်ပုပ္ပမင်းသမီးနီလာခန်းနဲ့သူတော်တွေကိုသန္ဓမန်ချန္ဒရာမော်နီကတဆင့်ပြသပေးဖို့တောင်းဆိုတော့ပြသရတာဖြစ်တယ်။မဏိဘူရာကသေးတို့အကျိုးကျော်လာချိန်မှာနီလာခန်းနဲ့သားတော်တွေကိုအင်းဝဘုရင်ကအန်ရပေးမပေးဘူးသိချင်တဲ့အတွက်တောင်းဆိုခြင်းလည်းဖြစ်တယ်။ချန္ဒရာမော်နီကကရစ်နာဝဲကလက်ဆောင်ပါလိုက်တဲ့ခြေထည်ကိုဆက်တာတယ်။မဟာဓမ္မရာဇာဓိပတိကလည်းကရစ်နာဝက်အတွက်ရွှေတပတ်ရွှေအင်းကြီးရွှေသမင်းရွှေချင်းတို့ကိုလက်ဆောင်ပြပြန်ပေးရတယ်။တနည်းအားဖြင့်တချင်းကအင်းဝလာအောက်ခံဖြစ်ခဲ့တဲ့မဏိပူရာကအခုတော့အင်းဝနဲ့အစင်တန်းတူနိုင်ငံတကူအဖြစ်အင်းဝကိုအတိမတ်ပြုခိုင်းလိုက်ခြင်းပဲဖြစ်ပါတယ်။တန်တမန်အဖွဲ့ပြန်သွားပြီးတဲ့နောက်မဟာဓမ္မရာဇာဓိပတိကဥယျာဉ်တော်အတွင်းအထူးညီလာခံခေါ်ယူခဲ့တယ်။အဲ့ဒီညီလာခံမှာမင်းဆရာဘုန်းကြီးတွေဖြစ်တဲ့အရှင်ညာနာသာရရွှေကြပင်တီစီဝရိတ်ဆရာတော်ကိုသိန်းသခင်မင်းကောင်နိုင်ဝင်ကြီးဦးဖြူတို့တက်ရောက်ကြတယ်။လာအောင်ကပြည့်ခဲ့တဲ့မဏိပူရာကိုဓာတ်တို့ရူအစင်းနဲ့လက်ခံလိုက်ရတော့မဟာဓမ္မရာဇာဓိပတိရဲ့မျက်နှာကတိတ်မကောင်းလားကဲဘာတွေတော့ဟန်သာရီအရေးရှောက်စရာရှိတယ်ဆိုရှောက်စီပြဟန်သာရီနဲ့ဆစ်ဆိုင်နေတဲ့မင်းရဲ့နေရာကဓနုမြူခံမြို့ကိုလက်လွတ်လိုက်ရပြီးပြည်မြို့ကိုဆုတ်ခွာလာကြောင်းမှအရှင်မင်းမြတ်ဒါဆိုရင်ဟန်သာရီသားတွေကပြည်အထိရောက်နေကြပြီပေါ့မှန်ပါဟန်သာရီကအင်အားဘယ်လောက်ရှိမလဲ9000ဝန်းကျင်ရှိကြောင်းပါငါတို့တပ်တော်ကိုဇင်းတို့နှဆအင်အားဖြည့်ပြီးပြည်ကိုဘာတွေတော့ကိုယ်တိုင်ဦးဆောင်ချီတက်ဖို့လုပ်ကြည့်လေသတို့မင်းကောင်ကတပ်ပြင်းချလိုက်ပါတယ်မှန်ပါအမေတော်ကိုပန်ဆင်ပြီးတေဝန်တိုက်ဝင်ပါလေ။ဒါပေမဲ့ကျွန်တော်မျိုးတက်ဒီကကသဲစီအပြီးဟန်သာရီကိုထိုက်ရချီအဲ့ဒီကတဆင့်ပြည်တိုက်ပွဲဆက်လက်ချီတက်တာနဲ့နှစ်နှစ်စတိုင်အနာမရကြသေးပါ။စစ်ပန်းပြီးဖျားနာတဲ့ရသူတွေပေါ်လာပါလေ။အထူးသဖြင့်စစ်သည်တွေကအနာမရစစ်ကြီးစစ်တက်လုံနေရလို့စစ်တက်တွေအထူးကြဆင်းနေပါလေ။ဒီတစ်ချိန်စူးစီးချီတက်ဖို့ရမလွယ်ကူလားပါ။ဒါဆိုရင်လည်းထောင်ပြူရာပြည့်မျိုးတွေရွာရီစီကိုစစ်သည်အသည့်ထက်ဆင်းဖို့လှုပ်တော့ဂွေးပြူ။ဒါကခမရနိုင်ရင်ဝင်ကြီးကိစ္စဖြစ်သွားပြီ။ဝင်ကြီးဥပယောကမျက်နှာမသာမရ။မှန်ပါစစ်တီစင်သားဆင်းစုစရာများကလည်းကုံတလောက်ဖြစ်နေပါပြီအခုအင်းဝါကြီးတက်နေတဲ့အကြီးကလည်းမအောင်တကားဆဲဖို့တဲ့အခါမြို့ကအသေးသားအုပ်စုကပါအတင်းအကျပ်လှော်အပ်ပြီးခေါ်ယူခိုင်းနေရကြုံပါအရင်နန်းသစ်တီတုံးကမရေယာအုပ်ဘုအစုဘကကွေ့မွန်နေကောဘေးရောက်ကုန်လို့တော့ကိုသိန်းသခင်နဲ့ဦးပြိုးတို့တရားမျက်နှာတရားကြည့်လိုက်ကြတယ်မရေယာအုပ်ဘုကကွေ့မွန်တစုကအင်းဝါကြီးကိုအခွန်ထုတ်စစ်တီစင်စုအားလုံးကိုမလိုက်မနာထောင်ထားနေကြပါလေဗျာဘယ်လိုကွယ်ဦးရင်တော်အတွင်ခြေငတ်တန်တီကအပတိတ်ဆိတ်သွားပါလေကိုသိန်းသခင်နဲ့ဝန်ကြီးဦးပြိုးတို့ကအစည်းအဝေးလို့ရနားနေဆောင်ချမ်းပေါက်ကမြင်နေရတဲ့ရေဒီယိုသားခေါင်းကုန်ပြီးငေးကြည့်ကြတယ်။ကဲဘာလို့တို့နဲ့ကိုကြီးပြူခမရတို့နေရာကိုကိုတော်ကစီးရင်နဲ့ပြည်ရဲ့ကြီးအနှင်းထားတာလေ။အခုကတဲ့တွေအရေးပြီးတော့ဟန်သာရီအရေးကပေါ်လာတယ်။ဟန်သာရီအရေးကမပြီးသေးဘူး။မတရားကွေ့အရေးကစနေပြီဆိုတော့ကဲဘယ်နဲ့လောက်ကြမလဲ။ဆရာတော်တို့လည်းအကြံပေးကြပါအောင်ဗျာ။သာသနာပိုင်ဥညာဏသာရကသူခေါင်းပေါ်မှာဆောင်းထားတဲ့ရွှေရောက်ချာကြီးကိုချွတ်လိုက်ပါတယ်။မင်းတရားကသာသနာပြုမင်းတရားကြီးပါ။အင်းဝါရဲ့သာသနာတော်ကြီးတည်ထမ်းဖို့တကားတော်ကိုချုပ်ကူညီမှာပါ။ကျောက်လက်အောင်မှာယဟန်တွေတိမ့်နေချီရှိတယ်ဒီထဲမှာမှာတမ်းပြည့်အတွက်လိုအပ်ရင်ကာဝယ်ဖို့ဓာကုတ်လှန်ထုတ်အစီအနေလေးကျင်ထားတဲ့ရှင်ချင်းရှင်ရောင်တက်တွေကျောက်မှာရှိတယ်သူတို့အင်အားကိုတကားတော့သုံးမယ်ဆိုရင်အသင့်ပေါ့ရွှေကြပင်ယဟန်လာဆရာတော်ကတော့တိတ်ဆိတ်နေတယ်ဆရာတော်ကဗာမများမင်းကျင်ပါသေးလေဗျာကျိုးတို့ကယဟန်နေပါတကားတော့မင်းကြီးစေရေးဆရာဆိုတာတရဝါဒီတေချမယ်အရေးပါဒီကိစ္စမျိုးမှာဗုဒ္ဓရဲ့သားတော်ယဟန်တွေကကံသုံးပါးနဲ့ပါဝင်ပြည့်မှုတာမျိုးကိုမလုပ်အပ်လို့ကျောက်ကယူဆတယ်ကျောက်မှာပရိယတိပရိပတိသာသနာအတွက်ပဲအထောက်အပံ့လုပ်ပေးနိုင်ပါတယ်တကားတော့မင်းကြီးဒီအချိန်မှာဟန်သာရီနဲ့ဆက်ဖက်မပြုတ်ဘဲနဲ့ငြင်းငြင်းယူထားဖို့သာအကြံပေးချင်တာပဲ။ကို့မှာကအင်အားနဲ့ရန်သူမမျှဖြစ်နေတယ်မလားမင်းကြီး။ဟန်သာရီနဲ့စစ်ရဲစေးလမ်းကြောင်းကျင်နေဆိုရင်ဖြင့်
ရှေးကအရှင်ဒီသာဗမာတို့လိုပဲကျုပ်တန်တမန်အဖြစ်ကူညီပေးပါမယ်။ရွှေကြပင်ဆရာရဲ့စကားကြောင့်သာသနာပိုင်းမျက်နှာကတင်းကနေဖြစ်သွားတယ်။ဒီမဲ့တကတော့မင်းကြီးတိုင်းပြည်နဲ့သာသနာတော်အတွက်ရှင်ဘုရင်ကလိုအပ်လာရင်ရှင်ဘုရင်ချီးမြှင့်မြောက်စားထားတဲ့ကျုပ်တို့ရဟန်းတွေမှာတာဝန်ရှိတယ်။ဒီလိုရေးပေါ်နေတဲ့ကာလတွေအေးတရားတွေဟောနေမယ့်အစားရုပ်ရည်ကလေးဗန်းပြမိဖုရားဆောင်နဲ့ဆုံးခံကြွနေကြတာဒါကောင်းပါလေလေ။မင်းဆရာတို့နှစ်ပါးကြားကစကားသွားလာကူမာသမယာစာဒီပရီရေးမိလိုက်တယ်။မှန်လားပါဆရာတော်တို့နှစ်ပါးလုံးရဲ့အဆုံးအမကိုတပည့်တော်ခံယူနိုင်ယူပါတယ်အရှင်မြတ်တို့ဗျာကဲဘာလို့တော့နေနှင်းဝင်ကြီးတွေ့ပြီမလားကျုပ်ဆရာတော်တွေကရေးချောင်းဆိုရင်အားကိုးရတယ်လို့သာသနာပိုင်ဆရာတော်စီကအင်အားဘလောက်များရနိုင်မလဲဆိုတာအမင်းရှိပါဦးကျုပ်မကပကန်းကြီးရှင်ပြုတ်တဲ့အင်အား9000ရနိုင်တယ်တကားတော့ကဲဘလို့လဲဘာလို့တော့ဒီလောက်အင်အားရဟန်သားတွေအကြီးချီလို့ရမယ်မလားတို့ကယဟန်နေပါကိုတော့သင်တော်ပါမလားသာသနာပိုင်ကတဟာအော်ကြီးတယ်ဒီမဲ့ကိုသိသိခင်တို့ကကျုပ်ဆုဆောင်ထားတဲ့အင်အားစုတွေပဲရန်လိုဝထားကြပြီမဲ့ဓာကုတ်လန်ထုအစီအင်းမှာတော့ချမ်းပြီရမ်းပြီဒီကြီးပဲကျုပ်ကသူတို့ကိုရှင်ရောင်တက်ရှင်ချမ်းတက်ဆိုပြီးနာမည်ပေးထားသေးတာအတိုက်ခိုက်တယ်မဟုတ်သေတော့စားရပြန်ဦးမလားခမရစစ်တီမလုံနိုင်တော့ကျုပ်တက်ကလုတ်ပြလိမ့်မယ်ကိုသိန်းသခင်ကမာနနဲ့ဖြင်းကနေဖြစ်သွားတယ်အရှင်ဘုရားကရဟန်းတံမဲ့ဒီလိုလူသူစုဆောင်ပြီးတက်ထောင်လာတာအံ့ဩမိတယ်ဗျာဘလို့များအကျဉ်းစီပါလိမ့်ဘာလို့တော့စကားဒီမှရင်ရက်ပါသာသနာပင်ဆရာတော်ဘုရားကကျုပ်ရဲ့ထီးနန်းကိုကာကွယ်ဖို့ဒီအချိန်မှာကူညီပေးနေတာဆရာတော်နဲ့ကြောက်ကြထင်မှားစီမဲ့ရှောက်တဲ့မှုမျိုးတွေမလုံးမိစီနဲ့ဘာလို့တော့အတွက်ပါမကောင်းဘူးကိုသိန်းသခင်ကခေါင်းငုံသွားတယ်ကဲအမိန်တော်ချမယ်ကိုသိန်းသခင်မင်းကောင်းအနေနဲ့ဟန်သာဝရီအကြီးမှာဆင်ရအတွက်သာသနာပင်ဆရာတော်နဲ့မပြတ်တိုင်ပင်ပြီးလူသူစုဆောင်တပ်ဖွဲ့ကြီးကိုလှုပ်ပါကိုကြီးပြိုးကအမျိုးတော်ရေးချပြီးတာနဲ့ဆရာတော်အရှင်မြများကိုဘွယ်စိတ်တို့များဆက်ကလူတန်းပွဲနေပြီးတော့မှကျင်းပဖို့စီစဉ်ထားပါဘွယ်ပေးရမယ့်ဆရာတော်စီရင်ကိုတော့သာသနာပင်ကြီးစီကအပါ20ရွှေကြပင်ဆရာတော်စီက20နဲ့ကျုပ်ဆရာတော်ရင်အရှင်ခါစီကလည်း20စီရင်တောင်းလိုက်ပါပြင်းရင်မြို့ရင်းပွဲလန်းသဘင်ဒီအလူကြီးတွေပြေးပြီးတော့မှဗီဒီယိုများကိုပြောပွဲရှင်ပွဲတွေလုပ်ပေးဖို့ရွှေတိုင်ဝင်မြို့ဝင်တွေနဲ့စီဝေးပြီးငါးကိုယ်တော်စီကိုတင်ပြစီဒါပဲညီလာခံဆဲပြီးခဏနေအကြီးတော်ဝန်ကြီးပရိသရာစာနဲ့အစုံငန်းစင်းသွင်းမှုကိစ္စတွေစီဝေးစရာရှိတယ်မောင်မင်းတို့ပြန်နိုင်ပြီဆရာတော်ရှင်သူများလည်းကြွနိုင်ပါပြီဗျာနန်းတော်ပြင်ကိုသူတို့ထွက်လာကြတယ်ကိုသိန်းသခင်ကဝန်ရင်ဘဝတက်ဖို့ပြင်းနေတကားကြီးမင်းကခေါ်စံကြောင့်လှည့်ကြည့်တယ်ရွှေကြပင်ဆရာတော်ကကိုသိန်းသခင်စီကိုရှောက်လာပါတယ်ခန္ဓာရှင်မြင့်ရှိမှာတကားကြီးရှောက်လိုက်တဲ့ကိစ္စမှာကျုပ်လည်းအလို့တူပါတယ်။ဘာကူလဲဖေဟာ။စစ်ပွဲထဲမှာရဟန်းတက်တွေဝင်တိုင်းမဲ့ကိစ္စပေါ့။အခုသာသနာပိုင်ရဲ့တက်တွေအကြောင်းတကားကြီးဘယ်လောက်သိထားလဲ။တပည့်တော်လေသူပြောမှသိရတယ်ဗျာ။ရွှေကြပင်ဆရာတော်ကတပြင်းချတယ်။လွန်ခဲ့တဲ့ကတည်းအီးတကားကြီးတို့ရှုပ်ထွေးနေခြင်းကတည်းကဘာသာကြကတည်းဒီသာသနာကိုထိပါတာအကြောင်းပြုလို့သူကလူသူစုယုံနေတာ။တရရဲ့ဖြည့်ရဲတဲ့လူစုလူမိုက်တွေကိုကြီးစုစည်းထားတာ။ပြီးတော့သူတို့အားလုံးကိုသင်ခန်းပို့ပြီးပြီးရဟန်းအကြီးကွန်ခြုံခိုင်းထားတယ်။ခေါင်းဆောင်ကလည်းမင်းဆရာသာသနာပိုင်ကိုယ်တိုင်ဖြစ်နေတော့ဘာမှမပြောရင်မဆူရဲကြဘူးသူရှင်အောင်ရှင်ပြတ်ဒီကအခုနေဒီမှာအတော်တဝူးထွားလာကြတယ်ကြောက်စဲပဲကြီးကင်းကဟိန်ဘုံကြီးတမယာခိုင်းဆိုလဲတော့ကိုကြီးထွားလာနေပြီသူကိုလည်းသာသနာပိုင်ကြီးကပဲကောက်ွယ်ပေးထားတယ်တပည့်တော်ကစေရေးစေရမှာပဲချင်းကုန်နေတော့ပြည်တော်ကြီးအဲ့ဒါတော့မသိဘူးဗျာဒါတော့တော့ဖြစ်နေပလားသာသနာပိုင်ကိုယ်တိုင်ကဘုရင်နဲ့ပေါင်းပြီးဒီလိုဖြစ်နေတော့ကျုပ်ကသာသနာအတွက်စိတ်ပူတာလူတွေကလည်းတပြေးပြေးနဲ့ကျုပ်တို့ယဟန်တွေပေါ်အမြင်ဆောင်ကြလိမ့်မယ်အခုစီရဲ့အတွက်သာသနာပိုင်တက်တွေကိုထည့်သုံးတာကိုတားမရရင်တော့မှသူတို့ကိုသင်ငန်းချုပ်ခိုင်းပါသူတို့ကလည်းကိုကလေးကရဟန်းအစ်စ်တွေလည်းမဟုတ်ဘူးတက်ရေးခရေးကိုသင်ငန်းတော်လာလာနဲ့လှုပ်ကြတဲ့အခါအကျိုးသက်အပြစ်ကပုံများလိမ့်မယ်တကားကြီးကိုတခုမြေတားရက်ခံချင်တာကရှင်ဘရင်ရဲ့ငယ်ဆရာတော်ဆရာတော်ဗုဒ္ဓကုံရနဲ့တကားကြီးနေ့ကငယ်စဉ်ကရာဇဝင်စာပြီးလိလလိုက်စာပတ်တွေဆိုဒီကိစ္စအရေးတွေသူ့ကိုရှောက်တင်ကြည့်ပါလားသာသနာပိုင်ကြီးလှုပ်ချင်တာတွေရှောက်လှုပ်နေတာတွေကိုတားဖို့လူပြီးတကားကြီးတပည့်တော်မကဒီပတ်ချလဲစစ်ပွဲတွေအကုန်လုံးကိုခေါင်းခံထားရတယ်ဗျာသာသနာတော်ကိစ္စကအရှင်ပြားတို့ယဟန်အချင်းချင်းပဲပြောကြဆူကြပါလောလောဆယ်တော်အင်းဝါကိုကာကွယ်ဖို့တပည့်တော်လူဆရာတွေရှိနေသေးလို့ခွင့်ပြုပါအောင်ဗျာကိုသိန်းသခင်ကလက်အုပ်ကြီးခရော့လိုက်ပြီးဝန်ရင်ဘုတ်တက်သွားတော့တယ်1948အောက်တိုဘာလမိုးရင်ကာလကုန်ဆုံးခဲ့ပြီကိုသိန်းသခင်သရိုးမင်းကောင်ဗိုလ်ချုပ်ပြုလူမင်းလာကျော်တင်မင်းတင်မင်းလာနေမျိုးစီသူတို့ဦးစီးတဲ့အင်အား1000ပါအင်းဝါတက်ကပြည်မြို့ကိုချီတက်လာခဲ့တယ်အဲ့ဒီတည်းမှာသာသနာပိုင်ရဲ့ပကန်းရှင်အောင်တက်လေလိုက်ပါလာတယ်အဲ့ဒါလိုပြည်မှာဟန်တာရီနဲ့ဆက်ဆိုင်ထားစဉ်သူတို့တီဟာသူဦးစီးအင်အား2000ရှိတက်ကတောင်ကူကတဆင်ဟန်သာရီကိုချီတက်တယ်ဟန်သာရီတက်တွေပြည်ဘက်ကိုအာယုံဆိုင်နေစဉ်သူတို့တီဟာသူတက်ကဟန်သာရီကိုဝန်းရံမယ်အဲဒီကပြည်ဘက်ကဟန်သာရီတက်တွေမြို့ကိုကာကွယ်ဖို့ဆုတ်ခွာရင်ကိုသိန်းသခင်တက်တွေကဒလကျန်းလိုက်နဲ့တိုက်ခတ်ပြီးဟန်သာရီကိုဝိုင်းပတ်ဖို့စည်ရီအစီမံရေးဆွဲထားတယ်ဒါပေမဲ့စည်ရီတရင်ပေါက်ကြားသွားခဲ့ပြီးတောင်ကူကချီတက်လာတဲ့သူတို့မင်းကောင်တက်ကကရုတ်ရွာအရောက်မှာဟန်သာရီတက်ရဲ့စီချိုချီမုန်းခြင်းကိုခံခဲ့ရပါတယ်သူတို့တီဟာသူတက်ကအကြဆုံးများနဲ့ဆုတ်ခွာခဲ့ပြီးလူ300သာပြည်မြို့မှာရှိတဲ့တပ်တွေနဲ့လာရောက်ပူးပေါင်းနိုင်တော့တယ်ဟန်သာရီနန်းလွင်မှာစင်ကြားရှင်သမိန်ထွန်းနဲ့အမတ်ချုပ်ကြီးပညာတလဦးအောင်လာတို့တမက်ရောက်ကမတွေအားပြန်မှုတွေရှိနေနေပါတယ်သို့တော်လည်းအင်းဝါကဆက်ပြူလာတဲ့အခါစင်ကြားရှင်သမိန်ထွန်းနဲ့
ရှုဝက်ဆက်သွယ်ထားတဲ့အော်စလိုအင်္ဂလိပ်အရှိအိန္ဒိယကုမ္ပဏီကအာဖရိကန်လူမဲကြီးစားစစ်သားချုပ်နဲ့လက်နက်တွေအကူအညီပေးခဲ့ကြတယ်။1948နှစ်ကုန်ပိုင်းအထိအင်ဝါဂျတ်တရာရှေ့ကိုဆက်လက်မကြီးတက်နိုင်ပေပြည်မျိုးမှသာခံတန်ကြီးတည်လို့ရက်တည်နေကြရတော့တယ်။ဒီအချိန်မှာဟန်တာတွေကပြည်မျိုးအပေါ်မှာရှိတဲ့မြန်မာပြည်အောက်ပိုင်းဒေသတွေမှာစင်ရဆူဆောင်းကြီးကောင်းစွာရလာခဲ့တယ်။စိတ်ကန်းကွန်90ခုနှစ်ကိုစနစ်တကျရရှိတာကြောင့်နှစ်နှစ်တာအတွင်းငွေချင်းရာတောင်းတင်းလာတယ်။အာဖရိကန်ကြီးစားတပ်တွေစိတ်ကန်းတွေကတစ်ဆင့်ဝင်ရောက်လာတယ်။ပေါ်တူဂီကျေးဇာစစ်တီတပ်တွေကိုဟန်တာရီဗိုလ်ချုပ်တွေလက်အောက်မှာငှားရမ်းအသုံးပြုလာနိုင်တယ်။အော်စတင်အင်္ဂလိပ်အရှိအိန္ဒိယကုမ္ပဏီနဲ့တမိန်တော်ဘရင်ကြားဆက်ဆံရေးပူတိုးတက်လာခဲ့ပြီးတော့မှတမိန်တော်ဗုဒ္ဓဂိတိကလည်းနန်းတွင်မှာဩဇာတက်လာတယ်။ဗညာရဲ့ဗညာကျော်ပြက်တာကျော်စတဲ့တမိန်တော်ဘတ်တော်သားမွန်စစ်ဗိုလ်ချုပ်တွေအင်အားကောင်းလာတယ်။ဦးအောင်လာရဲ့အုပ်စုတွေကလည်းအင်ဝါစီကအရေးကြီးနေတဲ့အတွက်နန်းတွင်ဩဇာအာဏာပြိုင်ဆိုင်မှုတွေကိုအာရုံမစိုက်ဘဲနဲ့စစ်ပွဲမှသာအာရုံစိုက်နေခဲ့တယ်။ပြင်သစ်တွေနဲ့ဆက်ဆံရေးကခဏလောက်အေးဆက်သွားခဲ့ပြီးဖြစ်တာကြောင့်အင်္ဂလိပ်တွေနဲ့ဆက်ဆံရေးထူထောင်ထားနိုင်တဲ့တမိန်တော်ဘရင်ကပုံမှုအရေးပါလာခဲ့တယ်။1940ဖေဖော်ဝါရီလမှာလူ4000ပါဝင်တဲ့ဟန်တာရီတပ်ကြီးကတောင်ကူကျောင်းတိုင်းအင်ဝါကိုချီတက်လာတယ်။တောင်ကူမြို့ထဲမှာလည်းအင်ဝါဘတ်တော်သားတွေနဲ့ဟန်တာရီဩဇာခံလူတွေလို့နှစ်ချံခွဲနေကြတယ်။အင်ဝါကတော့အကြီးကနိုင်ငံခြားဝင်ငွေရတဲ့တန်လင်းဘကုမုဒ္ဓမစိတ်ကန်းတွေကိုဆွန့်လွတ်ပြီးကွန်နေဝိတ်ဖြစ်သွားတော့ပြည်သူလူထုစီကအခွင့်အရေးကိုသာအားကိုးနေရတော့တယ်။ငွေရလူရချွတ်ချုံကြနေတယ်။ပြည်သူလူထုကအစိမ့်မှုထမ်းလိုက်ပါရတဲ့အပြင်ရှင်ဘရင်အခွင့်အထောက်တွေတိုးမြင့်လာခြင်းစစ်စစ်အင်အားစုအလိုက်ပုံမှုထောက်ပံ့လာရခြင်းတွေကြောင့်မဟာသမယာစာဒီပတိကိုစိတ်ပြက်နေကြတယ်။တောင်ကူဟာအင်းဝါနဲ့ဟန်တာရီကြားနေဆက်မျိုးဖြစ်နေတဲ့အတွက်အချင်းတို့အတွင်းတိုးတက်ဖွံ့ဖြိုးလာတဲ့ဟန်တာရီရဲ့သတင်းတွေကိုလည်းကြားနေရတယ်။ဟန်တာရီဘရင်ကလည်းညောင်ရမ်းမင်းဆက်သွေးပါသူဖြစ်တယ်ဆိုတဲ့အချက်ကတောင်ကူသားတွေကိုတဝေစီတယ်။နောက်ဆုံးမှာဟန်တာရီထောက်ခံသူတွေကမြို့တကားကိုဖွင့်ပေးလိုက်ကြတယ်။အင်းဝါကခန့်အပ်ထားတဲ့အုပ်ချုပ်သူတွေအင်းဝါထောက်ခံတဲ့တပ်တွေကအစောပိုင်းကတည်းကတောင်ကူကိုဆွန့်ခွာပြီးအင်းဝါကိုဆုတ်ခွာသွားကြပြီဖြစ်တယ်။ဟန်တာရီတပ်တွေကတောင်ကူကိုရှာပြီးတဲ့နောက်ကိုခရတောင်ဘက်တွင်တထားဦးသင်ပန်းပင်းရကရုစိတ်တိုင်အောင်တက်တီတီထားတယ်။အေယာရီမျိုးတစ်ချောင်းမှလည်းတောင်လင်းကြီးအထိဟန်သာရီရေတက်ကစုံမှုထားပါတယ်။ဟန်သာရီတက်တီကကိုသိန်းသခင်ရဲ့တက်ကြီးတီယာပြည်မျိုးကိုပတ်ဝိုက်လို့အင်းဝါနဲ့အနီးဆုံးကိုတစတစချင်းနေလာကြပြီဖြစ်တယ်။နင်ဒီတသက်မရဘူးမီလို့ပြီးရောမလားငါတို့ငယ်။ပြည်မျိုးရိုးခန္ဓာဘောကဆင်းလာတဲ့ကိုသိန်းသခင်ကအဝတ်ပလာချောပြောင်နဲ့ဒူးထောင်နေတဲ့ငါတို့ကိုချိန်မောင်းတယ်။နင်မော်ကြည့်စမ်းအခုငါဘေးကသူ့ကိုသိသလား။ငါတို့ကမော်ကြည့်တယ်ကိုသိန်းသခင်ဘေးမှာလက်အုပ်ကြီးပြီးရက်နေတဲ့လူငယ်တူငါတို့ကတေချာစိုက်ကြည့်တယ်မသိပါဘူးတော့ဟဲ့တလောကချင်းညိုကြီးတို့ညီအကိုနင့်ကိုအင်းဝအရက်ဆိုင်ထဲမှာလာခေါ်တော့နင်မလိုက်လာဘဲနဲ့သူပါလာတာလေအခုစဉ်သူ့လက်ရည်အဆောင်ကိုမြင်သာလို့ငါအင်းဝလေတက်မှာတမူးရာလို့ပေးလိုက်ပြီသူကယာမညသာသူလိုလူတော်အင်းဝအရေးမှာအမှုထမ်းမှုငါနာရောက်လာနေတာနင့်လိုလူစွမ်းလူစားရှိတဲ့ငါအင်းတော်ဘာသားကသွေးကြောင်နေတာတော့မဟုတ်သေးဘူးကွငါတို့ကစကနေဖြစ်သွားတယ်ကျွန်တော်မျိုးသွေးမကြောင်တတ်တာကိုတော်သိပါအေးလေကွငါတိလို့လည်းနင့်ကိုအင်းဝါကနေပြီးဘူးငါလူစုနဲ့ရအောင်ခေါ်လာတာပါအခုဆိုရင်ငါတို့အရှင်သခင်အင်းဝါဘရင်ကအနေရကြုံနေပြီမမင်းတို့လူငယ်လူစွမ်းတွေအခုကြီးလိုနေတယ်ကျွန်တော်မျိုးစင်မတိုက်လူသေးပါဘာလဲနင့်မယားပထွေဟန်တာရီသားတွေကိုမတိုက်ချင်ဘူးပေါ့လေငါတို့ငယ်ငါလှုပ်လိုက်ရဇက်ပြတ်တော့မယ်မဟုတ်ပါဗျာစိတ်တွေရှုပ်ထွေးနေလို့ပါဟဲ့ယောက်ျားကောင်းဆိုတာကိုပြီကိုရကိုအရှင်အတွက်အလိုရှိချိန်မှာအသင်ရှိမှာပေါ့အင်းဝါကနေတော့ငါတို့မျက်စိရှိမှလည်းရန်သူတွေမိတဲ့တာခံရတော့မလားငါတို့ကတွေးဝေးနေတယ်မချင်းညိုကြီးကလက်ရပြန်ချီတဲ့ဟောဒီငါပညာကပညာချမ်းတော့တဲ့အခုပဲအင်းဝဘင်ကဘွယ်လူတွေပေးလိုက်ပြီသူတို့လည်းတိုက်ဖို့အသင့်ဖြစ်နေပြီနင်းကောဒီငါတော်ဘဝနဲ့ပဲလူတကလက်အုပ်ချီနေတော့မှလားဒါကြောင့်လဲဟန်သာရီသူဖြစ်နေတဲ့လူစားမငယ်ကတော်ပြီအဲ့ဒါတွေဆက်မပြောနေတော့ကိုရောအင်းဝအတွက်ကြုတ်စစ်တိုက်မယ်ဆိုရပြီမလားကိုသိန်းသခင်ကစရွေးကိုပြစ်ခနဲ့ထွေးလိုက်တယ်နင်းအခုကြချင်းငါးစီကဘူပြစ်ခန်းဆောင်ကိုယူအင်းဝကိုလီနဲ့စမ်းကြည့်ဟိုမှာမင်းရဲ့မင်းလာငယ်စီကိုခိုးဝင်းလက်ရပြန်ချီငချင်းတို့နဲ့ပူပေါင်းပြီးတော့မှအင်းဝါကိုကာကွယ်နင့်လက်ရည်ကိုငါယုံစားတယ်ဆိုတာနင်သိချာမှတ်ထားနင့်ကိုအင်းဝါရောက်ဟောဒီကဗညာချန်တို့ရဲ့လီထက်ဒီကလိုက်ပို့ပေးလိမ့်မယ်အခန်းကကိုသိန်းသခင်တက်ပြီးကနေဆင်းမလာဘူးဆိုဘယ်နဲ့လို့ကြာကြာခုခံကြမလဲကျုပ်တို့မှာရှိတဲ့မျိုးဆောင်တက်အင်အားက9000ကျော်ကျော်ပဲရှိတာကိုတော်ကြီးတို့နန်းတော်ထဲဝင်ပြီးရှောက်တင်ပြီးကြပါဦးတမူသူတို့မင်းငယ်ရဲ့အတန်ကစိတ်မသက်မသာနဲ့ဘရင်ရဲ့အဖိုးလေးဘာကြီးတော်များတော်ဆက်ပြီးတော့အသက်ရွယ်ကြီးနေသူဖြစ်တဲ့မြင်းမူမင်းသားကြီးကိုပါကနှုတ်ဆင်နေကြတယ်သူတို့အားလုံးမှာဟန်တာရီတက်တွေကိုရင်ဆိုင်တိုက်ခတ်ဖို့အကြက်ဒီကြီးတခုတွေ့နေကြတယ်။ဒီအချိန်မှာတမူတူဖြစ်တဲ့မင်းရဲ့မင်းလာငယ်ကအင်းဝမြေပုံတွေချက်ကိုကင်ပြီးဝင်လာတယ်။မင်းရဲ့မင်းလာငယ်နောက်ဘက်မှာငတ်တွန်လဲပါလာတယ်။လူစုထဲမှာရှိတဲ့ချင်းညိုကငတ်တွန်ကိုတွေ့တော့မျက်ခုံးတစ်ချက်တွန့်လိုက်တယ်။ကိုသိန်းသခင်ကစားရဆောင်တဲ့လူတယောက်အင်းဝကိုပို့လိုက်တယ်။အားလုံးရဲ့မျက်နှာတွေဝင်းလက်သွားတယ်။မင်းရဲ့မင်းလာငယ်ကသူတို့မင်းငယ်နှစ်ပေးကတလွန်အလွတ်မှာဝင်ထိုင်တယ်။ဒါကတော့မုတ်ဆုံးချူဘူးငတ်တွန်နဲ့ကိုသိန်းသခင်ကဒေနင်ကပြွာတခုနဲ့အတူသူ့ကိုပို့လိုက်တာ။အင်းဝကိုကာကွယ်တဲ့ခါအသုံးဝင်ပါလိမ့်မယ်တဲ့။အားလုံးကငါတို့ကိုဝိုင်းကြည့်တယ်။စာထဲမှာတော့ဆင်းရဲသေးသေးခင်းချင်းပြထားတယ်။အဓိကကတော့ဟန်သာရီတက်တီအင်းဝါကိုဝိုင်းရံခံနေတာကို
မျိုးရိုးတွေကနေခံစစ်နေမနေပဲနဲ့တိုက်စစ်နဲ့ထွက်ပြီးထိုးပေါက်ဖို့ပဲဟာဖြစ်ပါမလားထိုးမှရှိတဲ့အင်အားနဲ့ဘုံမင်းတို့ဟန်တာရီတက်ကအင်ဝါတစ်ခုလုံးကိုဝိုင်းရထားတာမဟုတ်ဘူးသူ့ရဲ့တပ်ရင်းအများဆုံးစုစည်းထားတဲ့နေရာကကန်ရိုးတကားပေါက်တဲ့နေရာမှာပဲအဲ့ဒီမှာဟန်တာရီကတံမူးဖြတ်တာကြော်ထိုင်းနေသူတို့ကကျောင်းတွေနဲ့ကန်ရိုးတကားကနေအင်ဝါကိုလှုပ်ချမ်းမယ်လို့ကိုသိန်းသခင်ကတေချာပေါက်ပြောတယ်ဒီအတွက်သူတေချာဆင့်ရင်ခင်းထားတယ်အခါတော်အချိန်လဲတေချာပါတယ်အခါရောက်တော့နဲ့အင်ဝါပြင်းတဲ့အေယာဝတီချင်းတွင်မြေချောင်းနဲ့ပြေးမိနေတဲ့အင်ဝါတက်တီတပြိုင်နဲ့ပြန်တိုက်ကြလိမ့်မယ်မင်းရမင်းလာငယ်စကားကိုအားလုံးသဘောတူကြအောင်ခေါင်းညှိကြတယ်။အဲ့တော့ဆင့်ရင်ကိုဒီနေခင်းမယ်။ကံရိုးတကားနဲ့မင်းမွေးမှာရှိတဲ့မိုင်းမွန်တကားကနေမင်းကြီးမင်းနဲ့တက်မြင်းဝင်တက်ပတိစိန်ပြောင်းတက်တွေထွက်ပြီးတော့မှစိန်ပြောင်းတပိအကွာကနေဟန်တာရီတက်တွေကိုပြစ်ပြီးဆင့်များမယ်။သူတို့အဲ့ဒီဘက်ကိုတက်ရင်အဖြန့်ခွဲထွက်လာရင်ညောင်စောက်တကားကနေပြီးတော့မှဘရင်ကြီးအမြောက်တက်ကသုံးပေတော်ဝင်အမြောက်ကြီးလေးလက်နဲ့တပြိုင်နဲ့ဟန်တာရီရဲ့တောင်ဘက်ရှိရာကိုပြစ်မယ်။အဲ့ဒီခါသူတို့တောင်ဘက်နဲ့မြောက်ဘက်ဆင့်မြတာတစ်ဖက်ကိုဖြန့်နေချိန်မှာကံရိုးတကားမှာတည်နေတဲ့စစ်ဦးကိုဝင်တိုက်ဖို့အင်အားလိုတယ်။လူတစ်တောင်ပြောင်းဖြစ်ရမယ်။လိုအပ်ရင်မိဖုရားဆောင်အမှုထမ်းနဲ့စတော်ကျဲဆောင်ကအင်အားတွေပါခေါ်ပြရမှာပဲ။ကံရိုးတကားတက်ဦးကထွက်တိုက်ဖို့အမာခံဘိုးအဖြစ်ခင်ဦးမြင့်စီလက်ရပြည့်ကြီးငချင်းညုံနဲ့မုတ်ဆိုးဂျုံဘုံငတ်တုံကိုယူပြလိုက်တယ်။လက်ဦးတန်တန်ထွက်တိုက်ရမယ့်အဲ့ဒီတက်ဦးကဟန်တာရီတက်မှုဖြတ်တာကြောင့်ရှိမဲ့နေရာကိုအသေးမဲ့နီးကဝင်ရောက်ခုတ်တိဖို့လိုတယ်။ဒါမှသူတို့ကိုကဲမှုပြက်မှာ။မင်းရဲ့မင်းလာငယ်ကချင်းညုံနဲ့ငတ်တုံကိုကြည့်တယ်။ဘယ်နဲ့လဲဖြစ်နိုင်လား။ဖြစ်ပါတယ်တက်မှု။ကျွန်တော်မျိုးအမိတ်နာခံလျက်ပါ။နှစ်ဦးစလုံးစီကအဖြစ်ပါ။ကဲမနေ့ပြန်မနေ့အာယုံတက်ကိုထွက်တိုက်မယ်။တက်တွေအသိမြင်မှုအစင်းစင်နာခံကြပါ1942ခုမတ်လ13ရက်နေ့မနက်ခင်းဟန်တာရီတက်တွေရဲ့အဘက်ဘက်ကဝင်းရံခြင်းကိုခံနေရတော့အင်းဝါနန်းတို့ကခန်းစစ်ကတိုက်စစ်ကိုရုတ်တရက်ပြောင်းလဲထိုးပေါက်ခဲ့ပြီဖြစ်ပါတယ်အင်းဝါမြို့ပြင်မှာရှိတဲ့ဟန်တာရီတက်တွေကရုတ်တရက်ချရောက်လာတဲ့စိန်ပြောင်းတန်ဒီအမြောက်ကြီးတန်ဒီကြောင့်မလို့ဘေးပညာစီကိုတက်တွေဖျက်ချလိုက်ကြတယ်ညာဆောက်တကားကအပြင်းနဲ့အမြောက်ကြီးတွေရဲ့တံကိုအလူလဲခံကြရတယ်ဒီအချိန်မှာကံရိုးတကားပွင့်သွားပြီးငချင်းညိုငချင်းတို့ရဲ့တက်တွေကလဲဦးတရန်ထိုးပေါက်လို့တချိန်လုံးဝင်တိုက်ကြတယ်အင်းဝါရဲ့တကပေါက်၃ခုကရုတ်တရက်တပြိုင်နဲ့ထွက်တိုက်တိုက်ခိုက်လာကြတဲ့အတွက်ဟန်တာရီတက်ကဘီယူဘီဖြစ်လာတယ်။ဟန်တာရီကအမာခံမြင်းစစ်တီတက်ကပြိုခွဲသွားခဲ့ပြီးမြင်းစစ်တီ50ကျားဆုံးလို့ကျန်သူတွေကအရှင်ပန်းခံရတယ်။ဟန်တာရီတက်မှုပြရချောကဘီဘက်ကကိုသိန်းသခင်ရဲ့တက်တီပါပြန်လဲခြေတက်လာနေတယ်လို့မှတ်စလိုက်တယ်။စစ်တပ်ညမဲ့အရေးကြောင့်တတဦးပင်ရဂရုစိတ်တွေကတက်တီကိုပါသိမ်းဆဲပြီးလာလန်းတိုင်းပြန်လဲဆုတ်ခွာသွားကြတယ်။တချိန်ထဲမှာပဲအင်းဝါရေတက်ပုံမှုအသည့်ပညာကျန်တဲ့တက်တီကမြင်းချောင်းတစ်လျှောက်ဟန်တာရီရေတက်တွေကိုထိုးပေါက်တိုက်ခိုက်ကြတယ်။ပညာကျန်တော့ကဟန်တာရီတက်တီနဲ့အတူလိုက်ပါခဲ့ဘူးသူဖြစ်တော့ဟန်တာရီတက်ရဲ့အားနည်းချက်ကိုကောင်းစွာနိုင်နေတယ်။ပြည်မျိုးမှာခံတက်ပြုလုပ်ထားတဲ့ကိုသိန်းသခင်တက်တွေကလည်းပဲဆုတ်ပြေးလာတဲ့ဟန်တာရီရှီတက်ကိုနှစ်ဖက်ညက်တိုက်ခိုက်ကြတယ်။ဆုတ်ခွာသွားတဲ့ဟန်တာရီရှီတက်ကတိုက်လေအစီတရာချုပ်ကိုသိမ်းဆဲရမိခဲ့တယ်။စီးအချိန်ကွင်ညာကပြောင်းမြင်ပြောင်းလဲခဲ့ပြီးဟန်တာရီတက်တွေကနေစက်ထိပြန်လဲဆုတ်ခွာသွားခဲ့တယ်။ဟန်တာရီတက်တွေကိုအောင်မြင်စွာနဲ့ပြန်လဲတိုက်ထုတ်နိုင်ခဲ့တဲ့အင်းဝါတက်မှုတွေအမှုတန်းတွေကိုမဟာဓမ္မရာဇာဓိပတိကမြူစာရွာစာနဲ့ဖွဲ့မိပြီးပေးအပ်ခဲ့ပါတယ်။ကိုယ်တိုင်ခင်ကပြီးကအင်းဝနန်းတို့ကိုခိတ္တပြောင်းလာခဲ့တယ်။ကံရိုးတကားတိုက်ပွဲမှာအမာခံဘူအဖြစ်တက်ဦးကဦးဆောင်ခဲ့သူနှစ်ဦးတွေကငချင်းညိုကိုခင်ဦးမျိုးစားဖြစ်ချီးမြှင့်ခဲ့တယ်။နောက်ထပ်အမာခံဘူဖြစ်တဲ့ဘိုးတုံကတော့တိုက်ပွဲတွေအေးချမ်းသည်နဲ့အင်းဝမျိုးကထပ်မံပြောက်ွယ်သွားပြန်တယ်။စစ်တော်ဝင်တိုက်ပြီးသွားတယ်။ဘွေလူကုံလူပြီးတော့ပျောက်သွားပြန်တယ်။ဒီကောင်ကဘယ်နဲ့တော်ပါလဲ။ငတ်တုံကိုဘယ်နေရာမှာမှရှာမရချောင်းသိရတော့ကိုသိန်းခင်ကအဲ့ဒါလူသားရေရွတ်လိုက်တယ်။1942အေဘီလဟန်သာဝတီကြောက်တယ်လူသက်သမားကြီးလာနေပြီ။လူသက်သမားကြီးလာနေပြီသွားသွားမြက်ဝါကလက်ထဲမှာရှိတဲ့စားလက်စားငံပြောသေးနဲ့လက်ရဘူကိုပြစ်ပေါက်ထပ်ပြေးသွားတယ်လူစားရဲ့ခြံဝန်းတွင်းကိုဝင်လာတဲ့လက်ရဘူကရုတ်တရက်ငံပြောသေးနဲ့ပြစ်ခံလိုက်ရတော့မြက်ဝါကိုတရားတော်လိုက်ကြည့်နေတယ်မြက်ဝါညီမသတိထားလीသတိထားမယ်ဘူးကမြက်ဝါကိုတိုင်းဖက်လို့မြက်ဝါနေတဲ့ဒိုင်းအိမ်လေးတကူခေါ်သွင်းသွားပါတယ်အတန်ဒီကြောင့်လူစားအိမ်ဘော်ကဆင်းလာတယ်ဘာကိစ္စရှိလို့လဲလက်ရဘူးတလောကခင်ဗျားပြောထားတယ်တန်လေးမှာအရက်ကိုတော်ထက်ဆောက်ဖို့မြင်နေရလို့လဲဆိုအခုအာမေးနီးယားတတိအာကွီလာကသူမြေခွက်ရောင်းဖို့ရှိတယ်လို့ပြောတန်ကြားတယ်အဲ့ဒါလားအသိပြီးတာဟုတ်လားတန်လေးပဲနားလောက်တယ်ဝက်တာတကားနားပဲအဲ့ဒီနားဆိုရင်စိတ်ကန်းနေလဲနေတော့မဆိုးဘူးဒါနဲ့တတိအကွီလာကပဲမလဲဟန်တာဝရီမှာလားတန်လေးမှာလူစားကျုပ်တဘက်ကမနဲ့တန်လင်းကရေဝံခဲတဲ့ကိုသွားစစ်ဖို့ရှိတယ်ခမရလိုက်ကြည့်ခြင်းနဲ့ဆိုရင်ကျုပ်တက်နေလိုက်ခဲ့ကျွန်မလိုက်ခဲ့မယ်ခန္ဓာကလေးမကဦးတောင်ရဲ့သမီးကလေးမလားဟုတ်တယ်လीစိတ်ကတိတ်မမှန်ရှာဘူးသနာစရာပဲဒါကြောင့်ကျုပ်ကိုမြင်တော့အလန်တကြားအော်ဟစ်ပြီးပြေးတာဟုတ်ငါပြောသေးတဲ့တောင်မှပြတ်သွားသေးတယ်လက်ရဘူကသူ့ရဲ့ဆေးဝေဆုံမှာပေးနေတဲ့ငပြောသည့်အချုပ်ကိုတုတ်လိုက်တယ်။သူကဆေးဝေဆုံတဲ့လူတွေတွေ့ရင်အချင်းနေပူဆိုးတယ်။သူမိသားစုကိုမြို့လေကောင်မှာမိရှုတတ်ခဲ့တာဆေးဝေဆုံတဲ့လူတွေမလား။ခြေထောက်တစ်ဖက်ကလည်းထဟန်ရထားသလား။ခြေထောက်တစ်ဖက်ကကျမတို့မင်းရဲ့အွန်လိုင်းကိုလှုပ်ချင်တဲ့အရေးမှာရွာသားတွေပြစ်တဲ့ဒူလီမှားမှန်ထားတာ။အကြောထီသွားလို့တိတ်မတန်းရှာတော့ဘူး။ကျမကပဲသူ့ကိုစောင့်ရှောက်ထားတာ။သူ့ရောသူ့ရဲ့သူ့ရဲ့လေးနဲ့ဒီတိုင်းပြစ်ထိုင်အနေများတယ်မလား။သနာစရာလေးပါလား။လက်ရဘူကမျက်ပါဝင်သွားတဲ့ဒိန်းလေးကိုလှမ်းကြည့်လိုက်တယ်။မေဘူးကဒိန်းလေးကပြန်ထွက်လာတယ်အချင်းနေဘလို့ရှိလဲမေဘူးကျမချော့သိလိုက်တာအိပ်ပြောသွားပြီမမလူစားကျုပ်သွားကြည့်လို့ရမလားရပါတယ်သူတော့မနိုးစင်နဲ့
农业上面那的烂奥嘛，都到田野里去过小土坝嘞。人家不管这个国家那边，对我抢起来的。田边啊，挖块地不嘛，你挖个不给你个零个地啊啦，一毛钱的。当年发达那年你都讲嘛，不然他人家如果那段时间不米，谁顾不你的？都过边境搞买的呢。怎么路起码来么？怎么路的？阿美尼亚谁是人家边境的那边？请你讲不出不？不然他人家如果那段时间讲嘛来，不会让给老弟啊的。当年马路都是一个俺那边建的，因为是不个田野。偏那老家的湿地里头嘛，二里地多边家的留着，多边家的高没，特别个当年多年都留吧，可开吧啦。就里头嘛，保姆呢，肯定底下楼被他们。啊，古老先我社会上的面了，都多少讲里了，别把么啦，别把嘞，就底下湿地嘛没。不过面前，带里来是王爷那里学的老里几个对比，棉花个里五马产品，七对老茶楼的心里头悄悄收了吧嘞。除了这些当年我照顾你的来也不也，在大瑞呢，留到大瑞啊，而且我里头我身上加吧嘞。来呀！不管喊大瑞家有哪里，面里办公里股，面瓦西股，多比来巴的。他不讲的喂，记住这嘛的。来呀！不管他不罗家不用来的。回家搞两个表弟上面没收入，来托你了哪部门？留下个开滴滴闹巴的。面瓦呢？看来那马西的别在哪股，都是小哪家的。都过面来了，就按照身体开的留下。胡龙啊，武大王都没打住过来，面西的面样呢？哪天白马龙啊，都个这个他会没那么利落的。那老板加麻烦，提拔要多的嘛啦。来呀！不管留下吧，这个心没啥没家了。棉花个来也不比的，棉里办公里屋，扛嘛亏帮他比，里不嘛空包烧个啥呢的，这也咱妈当年我里里塞个家的，因为什么个来也不也带过来要救助的，工人几来帮了那个，当年没有个救助完的边，为啥个什么个来的他不用边来的，他说个留那拉边家了吧，给为啥，就个到业务呢，喊他人家把那的阿妈给啥都洗路，年里头发达男人牛强户拉给欧美，为啥呢棉花路个因为什么事情比的联姻呢，当年把那把偏强户消息拉家的。Father Galizia, Father Modeline, Father Jodel Conteruga, Hanari Mabendi Tanjari. Prinji Bonoji de Tre, Tomidobo da Kediga, Hanari Mamiburga Pitabi, Prinji Piajo Kune, Ne in Salubini Tanjari. Talimaro, Father Narinine, Brother Benjaluda, Chenibare, Tajan Luzaru Atre, Talim Banabai Chanoga, Tekubu, Assembizi. Leabuba Balare, Suro, Father Nariniga, a two pure shinide, Lizan Yawaru Atre, near Tangini with the Jasin Bidi. Nila Gema, Brother Angeluga.ญาวาเยฉลอกอจอดันฮากูอะยินซงจิชุกูตาบีเดอะดะโลกูตาบีนิซินอะตวินปราตาเบนจโลกะญาวาเนสกาเปียวซูบีซะโยกะจีนีกูซูซันลีลาเกเดอะรีนอปราตาเบนจโลกะญาวาเยโยกะจีนีกูลูซากูชินปะลีเดอะเปียวปิกะซาซะโยกูบาเปียงเลนนีเดอะเฉิงมาผิเกเดตุมิดาซูยะผิซูจิกูตูอ้งนอกะเมมิยาราอะรีอะผิจิกูตูอ้งนอกเดลักขณาแทลักมะขณาตะวะผิเนเดตูมาอายอนไซเซียเกซารีเมียนๆซะซาเลมะชิรอทากูเบเปียนดุยนีมิเปียนเมียนลามิดาเอร่ากูพยาบุตู่ปู่มันบัวเดียวกูเปลี่ยนลาบุเชิงกูรอดูเลยตู่กูอเมียนเดียวเดอที่จะมาทำเนี่ยอันนี้ก็สกัดเบี้ยวบ่รู้เลยทีนี้จะมาฟาดนารีนี่เนี่ยเลียบุกาหน้ากันยาวเลยตู่กูกูดาบุกาสีว่าไม่สีบุลาบราดาเลียบุกาเมียว่ากูจีบีมีเลยเดอีเดลีมารออเมียดมีสิกสิงกลียากูรู้มาตรงเนี่ยเต็มส่งเงินหมดลูกค้ากูอะไรกูรู้สิเลยกระดูกเดียวเดกระดูกตรงเนี่ยละทำไมที่มาค่ะเอที่กูอยากยาบุกาขัดเดก้าวหน้ากันแล้วตู่กูเดียวเดอที่มันเชื่อสิบเนพาเรียบย้อมไม่เป็นลูกสุราจะอัดเดซี่ทับย้อมไปไหมพามามาปูเนลุยซาจะดูแลชินีรับไปฮันดาวรีมาชินีเดอชีเมื่อวานจิโกขณะขณะลาบิโรมาอพอบิวสกัดย้อมไปอยู่ยาบาร์เลยแล้วยาบุกะพยายามปั้นยาเนมาเลียบยากลีดูเช้าท้องในท้องในในไล่พันดีเดเมื่อวานกูจีดูเบียวไล่บาร์เลยฟาดานารีนิกาแล้วยาบุกะเมื่อวานกูจะเช็ดจีเลยแล้วยาบุกะเมื่อวานกูจีนียากะฟาดานารีนิบะกูเล่ไล่เดอค่ะอาทิตย์นี้ส่งกูจ่ายตูกะตนาเสียมิงลีเดียบานารีนิที่กันนี้เอวจูกลีบุโรที่นี่อะไรมาเข้าใจทีนี้เดี๋ยวจะไปกันแล้วครับสายเสียข้าวซอยยี่ด้าท่าเร่ AV 3040ซีซั่นทูกูอะไปเดี๋ยวนี้เดี๋ยวจะไปกันแล้วพี่บ่าวเลยครับเนี่ยฉันรู้เรื่องข้าวเช่นเดียวกันไลค์กัน Subscribe ลูกท้าพี่บ่าวพี่น้ากันดูดีไปลูกเรนี่พี่ท้าบ่าวครับถ้าไม่เดี๋ยวจะไปไม่เอาแต่อะไปเดี๋ยวจะดีกว่าเลยสักสองเดียวน่าจะพี่บ่าวอารมณ์ก็ถูกใจจุดมาเลย